မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံရေးစိတ်ချမ်းသာကိုကြမှာရှိကြပါစေလို့မြန်မာရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဒီဇင်ဘာလ29ရက်ကြာသပတေးနေ့ညဘက်မြန်မာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမရွှေနွယ်ပါဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့2022-2023ပညာသင်နှစ်အတွက်တက္ကသိုလ်ဝင်ဆောင်ရွက်ပွဲကိုလာမယ့် match လ10ရက်နေ့မှာကျင်းပဖို့စစ်ကောင်စီထုတ်ပြန်ထားတဲ့သတင်းနဲ့အတူဆောက်လုပ်ရေး engineer ရုံးကဝန်ထမ်းခေါ်ယူခြင်းလို့လိန်ညာရေးသားထားပြီးစစ်တပ်ကအလုပ်ခေါ်နေတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားပွဲပြည်ရင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ကြပါမယ်။အဲဒီနောက်မှာတော့စီးပွားရေးသတင်းတွေနဲ့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုလည်းနှာစင်ရဖို့ရှိပါတယ်။အပတ်စဉ်ကျန်းမာရေးဆွေးနွေးခန်းကိုလည်းဒေါက်တာအမတ်တပ်နဲ့မမေယူရိုကတင်ဆက်ပေးထားပါရယ်။နောက်ဆုံးမှာတော့တိုင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio စီစဉ်ကိုလည်းထုတ်လွှင့်မှုရှိပါရယ်ရှင်။မင်္ဂလာပါပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်လင်းထက်ပါ2022ခုနှစ်2023ပညာသင်နှစ်အတွက်တက္ကသိုလ်ဝန်ထမ်းဆောင်ပွဲကိုလာမယ့်မတ်လ28ရက်နေ့မှာစတင်ကျင်းပသွားမှာဖြစ်တယ်လို့စစ်ကောင်စီလက်အောက်ခံပညာရေးဝန်ကြီးဌာနမြန်မာနိုင်ငံစာစစ်ဦးစီးဌာနကထုတ်ပြန်ထားပါတယ်။ဒီထုတ်ပြန်ချက်ထဲမှာဆောင်ပွဲကျင်းပမယ့်အချိန်နဲ့နေ့ရက်စည်းရင်းကိုလည်းအသေးစိတ်ဖော်ပြထားပါတယ်။2023မတ်လ10ရက်နေ့မှာကျင်းပမယ့်တက္ကသိုလ်ဝင်ဆောင်ပွဲဟာစနစ်ဟောင်းရဲ့နောက်ဆုံးဆောင်ပွဲဖြစ်တယ်လို့စစ်ကောင်စီကပြီးခဲ့တဲ့ဩဂုတ်လမှာထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံတွင်းမှာစစ်ကောင်စီအာဏာမသိမ်းခင်ကတက္ကသိုလ်ဝင်ဆောင်ပွဲဖြစ်ဆိုသူ8သိန်းကျော်ကနေ9သိန်းကျော်အထိရှိခဲ့ပေမဲ့အာဏာသိမ်းပြီးနောက်ပိုင်းကျင်းပတဲ့2022ဆောင်ပွဲမှာတော့ဖြစ်ဆိုခဲ့သူ9သိန်း8000ကျော်ပဲရှိခဲ့တာကိုစစ်ကောင်စီစာစစ်ဦးစီးဌာနရဲ့အချက်အလက်တွေအရသိရပါတယ်။မြူသားညီညွတ်ရေးအစိုးရ NUG အနေနဲ့လည်းစစ်ကောင်စီရဲ့ပညာရေးလှုပ်ဆောင်ချက်အားလုံးဟာတရားမဝင်ကြောင်းကြေညာထားပြီးဖြစ်တာကြောင့်စစ်ကောင်စီကကျင်းပတဲ့တက္ကသိုလ်ဝင်ဆောင်မှုရဲ့ရလဒ်တွေကိုလည်း Federal State နဲ့ပေါ်ဆောင်နေတဲ့အစိမ့်မြင့်တက္ကသိုလ်ကောလိပ်တွေကအတိမတ်ပြုလက်ခံမှာမဟုတ်ဘူးလို့နိုဝင်ဘာလအတွင်းမှာထုတ်ပြန်ထားပါတယ်။တရားလွတ်တော်ရှင်နေဒေါ်ရွတ်နုအောင်အလုံးနဲ့ထောင်နဲ့15နှစ်ချမှတ်ခံလိုက်ရပါတယ်။မန္တလေးတိုင်းဥပိုလ်ကျင်းထောင်ထောင်တွင်တရားရုံးကနေတရားလွှတ်တော်ရှင်နေဒေါ်ရွတ်နုအောင်ကိုဒီဇင်ဘာ28ရက်နေ့မှာထောင်နှံ15နှစ်ချမှတ်လိုက်တယ်လို့တရားရေးတိုင်းဝိုင်းစီကနေသိရပါဗျ။ဆွဆွဲခံရတဲ့ပုံမှန်နဲ့ပဲထောင်15နှစ်ချခံလိုက်ရတယ်။အလုံးနဲ့ထောင်15နှစ်ဆိုပြီးဒီကနေ့မနက်အမိန့်ချတယ်လို့မြို့ကန်ရှင်နေတို့ကပြောပါဗျ။စကောင်စီကဒေါ်ရွတ်နုအောင်ကိုပြီးခဲ့တဲ့ဧပြီလ28ရက်နေ့ကဖမ်းဆီးသွားတာဖြစ်ပြီးဒေသကာကွယ်ရေးအဖွဲ့တစ်ဖွဲ့ကိုငွေကြေးထောက်ပံ့တယ်ဆိုတဲ့ဆွဆွဲချက်နဲ့အကြမ်းဖက်မှုတိုက်ပွဲဥပဒေပုံမှန်50ညနဲ့အမှုဖွင့်တရားစွဲဆိုခဲ့တာဖြစ်ပါတယ်။လူ့အခွင့်အရေးဆိုင်ရာရှေ့နေတူဖြစ်တဲ့တရားလွတ်တော်ရှေ့နေဒေါ်ရွတ်နုအောင်ဟာဗစ်တိုးရီးယားအမှုနဲ့မြန်မာနိုင်ငံတရင်အက်ဒီတာချုပ်ကိုဆွေဝင်းအမှုတို့ကိုလိုက်ပါဆောင်ရွက်ရာမှာလူတီများလာခဲ့သူဖြစ်ပါတယ်။အာနာသိမ်းပြီးနောက်ပိုင်းမှာတော့ဦးဝင်းထိန်ပါဝင်နိုင်ငံရေးအင်အားစုရဲ့အမှုတွေတိုင်းအစိုးရအဖွဲ့ဝင်တွေရဲ့အမှုတွေကိုလိုက်ပါဆောင်ရွက်နေရကနေ2022ခုနှစ်ဧပြီလ28ရက်နေ့မှာမန္တလေးဥပိုလ်ထောင်တွင်းတရားရုံးမှာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ရဲ့ယုံကြည်ကအပြန်အဖန်းခံလိုက်ရတာပဲဖြစ်ပါတယ်။လာသာမြို့နယ်ထွေအုပ်ယုံရှိကစစ်ကောင်စီကင်းတဲ့ဘုံခွဲတိုက်ခိုက်ခံလိုက်ရပါတယ်။ရန်ကုန်တိုင်းလာသာမြို့နယ်၄ရက်ကွက်လာသာလမ်းပေါ်မှာရှိတဲ့မြို့နယ်ထွေအုပ်ယုံရှိကစစ်ကောင်စီကင်းတဲ့ဒီဇင်ဘာလ28ရက်နေ့ညနေပိုင်းကဘုံခွဲတိုက်ခိုက်ခံရပါတယ်။ထွေးဦးယုံထဲမှာစစ်ကောင်စီတပ်သားတွေရှိပြီးမြန်ဆောင်ထိုးကလာတာရဲစခန်းမှာလည်းရှိနေကြကြောင်းယုံရှိကကင်းတဲ့ကိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ Freelance Attach Force FLA အဖွဲ့ရဲ့တောင်းရှိသူကမစီမာကိုပြောပါတယ်။ဒီတိုက်ခိုက်မှုကို Freelance Attach Force FLA နဲ့မဟာမိတ်အဖွဲ့တွေဖြစ်တဲ့ Emirate Girl Army Revolution of 21 Century အဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ဒီကာလဟာနှစ်ကူးကာလဖြစ်တာကြောင့်လူစုလူဝေးများတဲ့နေရာတွေကို PDF တွေတိုက်ခိုက်ပါတယ်ဆိုတဲ့ပုံစံနဲ့စစ်ကောင်စီတပ်ဖွဲ့တွေကပုံမှားရိုက်ဖောက်ခွဲနိုင်တာကြောင့်ပျော်ပါးသွားလာကြမယ်ဆိုရင်လည်းပြည်သူတွေအနေနဲ့တပ်ကွင်းလိုဖြစ်မဲ့နေရာတွေကိုရှောင်ကြစေချင်တယ်လို့ FLA မြို့ပြပျောက်ကြားအဖွဲ့ကပြည်သူတွေကိုမြစ်တာရဲခံထားပါတယ်နောက်ဆုံးရပြည်ရင်းသတင်းတွေကိုဆက်လက်နားဆင်ကြပါမယ်မုံရမန္တလေးလမ်းမိုင်းကစွမ်းရည်ထက်စီတိုင်းနီမှာစစ်ကောင်စီတပ်မိုင်းဆွဲတိုက်ခိုက်ခံရပြီးနှစ်ဦးသေဆုံးသွားပါတယ်။
စကိုင်းတိုင်းမုံရွာမန္တလေးလမ်းမိုင်းစွန့်ဤထက်စီဆိုင်အနီးမှာကင်းထောက်ဖို့ထွက်လာတဲ့စစ်ကောင်စီတပ်သားတွေကို Braveheart Army BHA တပ်ဖွဲ့ကဒီဇင်ဘာ29ရက်နေ့မနက်ပိုင်းမှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်ဒီတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်သား2ဦးသေဆုံးသွားတယ်လို့ BHA တပ်ဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်ကျွန်တော်တို့ ရဲဘော်တွေမျက်မြင်ပြည်သူတွေရဲ့ပြောဆိုချက်အရစစ်သား2ဦးနေရာတွင်တည်သွားတယ်စစ်ကောင်စီတပ်သားတွေဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့15မိနစ်လောက်ပြန်ပစ်တာတွေရှိတယ်မိနစ်30လောက်ကြာမှာတော့လူနာတင်ကားတွေနဲ့လာခေါ်သွားတယ်လို့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကမျိုးစီမကိုပြောပါတယ်ဒီစစ်ကောင်စီတပ်သားတွေဟာပြူစောတိအများစုနေထိုင်နေတဲ့တောပူရွာနားကစွန့်ဤတဲစီဆိုင်နဲ့မလက်မကမ်းမှာတဲရုပ်တ
ပြည်ရှိတပ်ဖွဲ့တာဝန်ရှိသူကရှင်းပြပါရယ်ဘရီဖတ်အာမီတပ်ဖွဲ့အနေနဲ့မျိုးရင်းမစ်ရှင်နေဖော်ဆောင်မှုရှိသေးတဲ့အတွက်မိဘပြည်သူတွေအနေနဲ့စစ်ကောင်စီတပ်စခန်းတွေစစ်ကောင်စီတပ်သားတွေနဲ့အနီးတဝိုင်းမှာနေထိုင်သွားလာတာမဟုတ်ကြဘူးကိုလည်းသတိပေးထားပါရယ်ရှင် ထိုင်းနိုင်ငံရနောင်းမြို့မှာမြန်မာရွှေပြောင်းလူသားတွေပါလာတဲ့ဖျားဖူးရင်တိတ်မောက်ခဲ့ပါတယ်ဒီဇင်ဘာလ27ရက်နေ့ညနေ6နာရီလောက်မှာချုံဖော်ဘုံကြီးကျောင်းကနေပြီးတော့ဖျားဖူးပြန်လာတဲ့မြန်မာနိုင်ငံသား30ရှစ်ဦးပါဝင်လာတဲ့ခီးတဲ့တင်ရင်တစည်းမတော်တဆတိတ်မောက်ခဲ့တယ်လို့ရနောင်းမြို့ရွှေပြောင်းလူသားတွေကိုကူညီပေးနေသူတွေစီကနေပြီးတော့သိရပါတယ် အင်ညာကဖြစ်စဉ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံသား30ရှစ်ဦးပါတယ်လို့သိရပါတယ်လောလောဆယ်တော့အင်ညာကဆေးရုံကိုထိခိုက်တဲ့ရရှိသူတွေကိုအကုန်လုံးပို့လိုက်နိုင်ပါတယ်သေဆုံးသွားတာမျိုးတွေမကြရဘူးလို့ရနောင်းမြို့မှာနေထိုင်တဲ့ကိုသားကျော်ကမျက်စိမှာကိုပြောပါတယ်ရင်မတော်တဆတိမ်းမောက်မှုကြောင့်ထိခိုက်တဲ့ရရှိခဲ့ကြတဲ့လူကြီးအယောက်30နဲ့ကလေးငယ်8ဦးစုစုပေါင်း30ရှစ်ဦးကိုတရုတ်ဘုံကျော
Awaye, a drinye mu u anai unet tu ye senigo. Sakansi daga disama nasa quenini nyawaima. Neimabe layao pansi tware lu mukan riga piovare. U anai unet seni domi menu na ugo. Neima sakansi tatriga. Ealo yene winyao pansi get up pietelo. Tawemu jasabi yakwa. Naikunimu then tawene. Yakwani bidu riga mizimago piovare. Lashi chanti. Pajang la pandua de le surago media de talo. ပြန်လဲမလို့လားတေးဘူးလို့အဖွဲ့ဝင်တို့ကလည်းဆိုပါတယ်ပြည်ရဲ့နိုဝင်မာလာအတွင်းကလည်းတဝဲခရိုင်ချက်ချင်းဤအဖွဲ့ရဲ့ဒုတက်ဖွဲ့မှုဦးကိုကိုနိုင်ကိုစကောင်းစီတက်တွေကဖမ်းဆီးသွားခဲ့ပြီးလေးရက်အကြာမှာစစ်ဆေးခံရပြည်ရဲ့နောက်မှာတော့ဒီစမတရနေ့မှာပြန်လဲလွတ်မြောက်လာခဲ့ပါတယ်ပြည်ရင်းသတင်းလွှာရင်းနဲ့ပတ်စင်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရ
တရုတ်ရဲ့ကိုဗစ်အလှည့်အပြောင်းကကမ္ဘာအနှံ့တုံ့လောက်ခြောက်ခြားစေခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကိုဗစ်ထိန်းချုပ်မှုကနေတရုတ်ဖွင့်ပေးလိုက်တဲ့ဘေကျင်းရဲ့နောက်ဆက်တွဲရလဒ်ကြောင့်ကမ္ဘာနဲ့တဝမ်းမှာတုံ့လောက်ခြောက်ခြားမှုများဖြစ်ပေါ်စေခဲ့ပြီးအမေရိကန်ပြည်ထောင်စုကပြည်ပခီးသွားများအားမဖြစ်မနေကွာရန်တင်းဝင်ရန်ကန့်သတ်ချက်ကိုအဆုံးသတ်ရန်ကြေညာချက်မှာတရုတ်ကခီးသွားများမပါဝင်ကြောင်းပြင်ဆင်ခဲ့ပါတယ်။တရုတ်နိုင်ငံဟာ January 8ရက်မှစတင်ပြီးနိုင်ငံတွင်းခီးသွားများအတွက်ကွာရန်တင်းနေထိုင်ရန်လိုအပ်ချက်ကိုဖြတ်သိမ်းမှာဖြစ်ကြောင်းတနင်္လာနေ့ကကြေညာခဲ့ပြီး၎င်းရဲ့တင်းကျပ်တဲ့ Zero COVID မူဝါဒရဲ့နောက်ဆုံးလက်ကျန်အပိုင်းဖြစ်တဲ့ကမ္ဘာအပြင်းထန်ဆုံးနေဆက်ကန့်သတ်ချက်အချို့ကိုရုပ်သိမ်းခဲ့ပါတယ်။အဆိုပါလို့ရဟာနိုင်ငံကလေးချောင်းများသို့ဘွတ်ကင်လုပ်ရန်အပြည့်အလွားရောက်လာကြတဲ့တရုတ်ပြည်သူများကဝမ်းမြောက်ဝမ်းသာကြိုဆိုမှုကြောင့်လက်မှတ်ဈေးနှုန်းများမြင့်တက်လာခဲ့ပါတယ်။တရုတ်နိုင်ငံတဝမ်းရှိဆေးရုံများနဲ့မီးတရိုဆက်တွေမှာတက်ကြီးရွယ်အိုအများစုဖျားနာသေဆုံးမှုတွေတိုးမြင့်လာပါတယ်။မြို့တော်ပေကျင်းရဲ့အနောက်ဘက်ကီလိုမီတာ140အကွာကတီယန်ကျန်းရှိဆေးရုံတွေမှာလူနာတွေပြည့်စုံနေတာကို AFP သတင်းတောက်တွေကတွေ့မြင်ခဲ့ရပါတယ်။ဂျပန်နဲ့အိန္ဒိယအပါအဝင်နိုင်ငံအများပြားကတရုတ်မှဆက်ရောက်ဗီဇာခီးတယ်များကို PCR စမ်းသပ်မှုစတင်လုပ်ဆောင်ပြီးနောက်အမေရိကန်ကလည်းတရုတ်ခီးသွားများကိုကိုဗစ်ကန့်သတ်ချက်များချမှတ်ရန်စဉ်းစားနေကြောင်းအင်္ဂါနေ့နောက်ပိုင်းကပြောကြားခဲ့ပါတယ်။တရုတ်မှာဖြစ်ပွားနေတဲ့ကိုဗစ်မြင့်တက်မှုနဲ့သေဆုံးမှုအစီရင်ခံချက်များဟာပွင့်လင်းမြင်သာမှုမရှိတဲ့အတွက်နိုင်ငံတကာအသိုက်အဝန်းကစိုးရိမ်ပူပန်မှုတွေတိုးလာနေကြောင်းအမေရိကန်တာဝန်ရှိသူများကပြောကြားခဲ့ပါတယ်။
Lubang ngazejo te songe yare, nemo nai tekemu tabawa pegani yong tranibo, American chuzare drengo, ten set pejamare. American piranzuma, yazu nemia adwe, a suyazo nemo nai tabawa pe adwe, Christmas gala, kidwa midazu bang miazwa, pe mi nidru, the rendaba adwe, lubang tazene chi te songe yabi, new york bawe, tangadawashi, lejang kis and mia pia denge yabare, a jet day a bo jet today, new york and now by, Erie County ma, Dawen Shidu Miaga, Taman Te Somu Tongu Go, Sien Kambina, Sawyadi Mo Nanjao, Te Sondu Yedu Nazejo Tim Yenda Lage Bari, Ti Yedoga Dula Nanjao, Jempet Ti Yaude, Ninja Simu Miane, Leseda Pieta Murijao, Mayaja Ike Dwari Yigan Bishi, Kaye Jizo Muro, Buffalo Muro Way, Byron Brownga, Dredama Yeda Pobiage Bari, Buffalo Neda Piede, New York Pine Ocho Yemu, Gedi Huchega, Monaye, now said way Yalama, said boys don't kune do jump your jagge bari. Dijara de Kugaro, Taha, Yazuni, Susan Nemo Naimelu, Laganga, the Nenda Rigo, the Nelanima, your jagge bari, Bujemia, Chasin Larane, Emia, Kide Miane, Laganue, Ekeni, and He, Miama, Trebi Ladu Chuma, a Wibi Lama, Miaboma, Pemi Nebi, Kese Nanjem, Machide, Tishia bari. Buffalo Mani Tandu, a den nesen and eue, Andel Tila Sure and Yodmiha, a loga abian, Karema pay me be te son dagejan, to my midazu regap jo jage bari. Telaga, made so me people get a brio figo, Yamapieduga mia wigabi, to maha, the gaba miati jasenid, Henry Jama, Nemio Tara good to me abari. Jerusalem Ponquemu adwe, Tandia Shidugo, Israel Penzide, the Dango, ten set pejamari. Pigere laga, Lunu te songeare, Jerusalem ponquemu adwe, Tandiashi du ugo, Pansigejao, Isri ana by miaga, Tesamala nesekonia inganiga, Jojage b, Lagaha, IS appointed, but then he delusuvare, Tandia deacan, Esselen Fera, Aden nesechoniha, Isri nitanguen get kaisantare, Are lumu pibi, Jerusalem muniga, Kufa ekafne, Ramala jama nitangejao, Shimbet Pirin Lunyo Agency Ne, Isri Yete Pueruye, Pudue Topian Chema Popia Tavare, Longere Laga, Jerusalem Bonquemu Loke Jong, Tandia Shidu, Eslem Ferrago, Yene Sedaga, Pansi Tarelo, Asuva Beska Madai Nakuma, Takai Kemune Betabi, Shimbet Agency Ga Pioja Gebare, Tandia Shiduha, Da Esh Apoe Sine Betanebi, Salapi Jihadu Yuara and I, Jerusalem Shi, Isri Nanganamiago, Pima Tayan, a chain you pin singerello, I as ye, now ten named Miogo, Domuga, Chinya Jemma, Tetu and Pobiagevari, Soba Mudazima, Lello Yizing and Southern and Delane, Pakwe Pisimiago, Tinzi Yamigabi, Lame Yamia Duen, Lagao A, Jonte and Dea Swesuma Pijao, a Soba Topian Jemma, Pobia Tabari. နောက်ထပ်ဆက်ချောက်ခုနှစ်နောက်ပိုင်းပထမဆုံးသောဘုံခွဲတိုက်ခိုက်မှုအတွင်းအစ္စရေးကနေဒါနိုင်ငံသားစေဂျော်ဒက်တူနှင့်အတန်50ကျော်အစ္စရေးတူဦးသေဆုံးခဲ့ပြီးအကြမ်းဆက်တုံးဦးတန်ရာရရှိခဲ့ပါသည်။ယခုနှစ်အတွင်းအစ္စရေးနှင့်ပါလက်စတိုင်းနယ်မြေတွေမှာအကြမ်းဖက်တိုက်ခိုက်မှုတွေအရှိန်အဟုန်နဲ့ပေါ်ပေါက်လာနေခဲ့တာဖြစ်ပြီးအစ္စရေးတို့သိမ်းပိုက်ထားတဲ့အနောက်ဘက်ကနေအရှိဂျေ
Islaga, Tomyaja, Taiwamia Adwin, Nauta, Palestine, Lizek, Ku Ute, Songe Vare, Kula Damaga, Chelamia Aya, Natown Nasan Nakuneha, Dudia, Indi Fada, Onjuamu Apie, Ludi Miare, Natown Nin, Natown Nagune, Palestine, Onjuamu Nabai, Adebia, Miazo, Nepiabare. Gusalabido, Birin Ren Larigunas in Jamava. Anadinsi Gansi in Nine Yahambine Dwema, Natowna Sat Tongune Ogulama Chimpame Yugabwe Dwe, Jodin Pinsin Muri Salone Bilo Yahambine Sigansi Tangani to Saint Tiavare, Sigansi Nine Yugabwe Dwe Luye Siene, Enanzu Sienri Gauna and Bodra Dizimalana Sayeniga, Sidwemu Udma Kamama Siwi Chimbagabare, Natowna Sat Tongune Zadamila Guyanima, Sayin Saka Dama Piedelo Yahambine Sigansi, Boysu Winshidu, Ula Denga Due Lumuguyama Jita Tava. လူဦးရေစီးရင်အတွက်အိမ်အောင်စုစီးရင်လာဝက66ပြင်းဆောင်6ခုအခြေခံပါတယ်ထွေအုပ်လာဝက66ရွေးကောက်အဖွဲ့ခွဲတွေစီးရင်ပြုစုကောက်ခံထားပြီးပါပြီဝေါကင်ဂရုတွေမြေပြင်ဆင်းလို့တိုက်ဆိုင်စစ်ဆေးစီးရင်ကောက်ဖို့စီးရင်ကောက်တင်နန်းကိုလည်ရခိုင်ပြည်နယ်စစ်တွေမြို့ဦးဒမခံမှာမှာဖွင့်ပွဲပြုလုပ်ခဲ့ပါတယ်
ကိုရတလာ2023မှာကွင်းစင်းစင်းကောက်မယ်လို့ရေးထားတာဖြစ်ပါတယ်။ဒါပြင်ရခိုင်ပြည်နယ်လူရည်စင်းအတီကြထွက်လာမှာမို့ပြည်နယ်နဲ့ဆက်လင်းနဲ့တိုးတက်ဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေဆွဲရမှာလဲအထောက်အကူဖြစ်လာမှာသိကြပါတယ်။ရေကောက်ပွဲကို2023အောက်လာမှာကျင်းပဖို့ကြိုးပမ်းနေခြင်းရဲ့တစိ့တပိုင်းလေးဖြစ်တယ်လို့ဆိုထားပါတယ်။ လက်ရှိမှာစစ်ကောင်စီတပ်တွေကစစ်တွေပေါက်တော့မြအူးကြောက်တော့မင်းပြား M တောင်ကုန်းကြောက်ဖြူရံပြဲတန်တွဲကွားနယ်မောင်မြို့တွေမှာစီးရင်စားကောက်နေတယ်လို့သိရပါတယ်။စစ်ကောင်စီအနေနဲ့2023ခုနှစ်ရွေးကောက်ပွဲမှာနိုင်သူအကုန်ယူ Fast Pass the Post FPDB စနစ်မှာပြည်စုံလုံလောက်မှုမရှိတဲ့အတွက် Proportional Representation PR စနစ်ကိုအသုံးပြုသွားမှာဖြစ်တယ်လို့ပြောဆိုထားပါတယ်။ ဆောက်လုပ်ရေးအင်ဂျင်နီယာယုံကဝန်ထမ်းခေါ်ယူခြင်းလို့လိန်ညာရေးတာပြီးစစ်တပ်ကအလုပ်ခေါ်နေပါတယ်။ERA တိုင်းလုပ်ကန်ရှာဖွေရေး Facebook group တွေနဲ့နုနယ်အလိုက်လုပ်ထားတဲ့အယောင်းဝယ်Facebook group တွေမှာဆောက်လုပ်ရေးအင်ဂျင်နီယာယုံမှဝန်ထမ်းခေါ်ယူခြင်းလို့လိန်ညာရေးတာပြီးစစ်ကောင်စီတပ်ကအလုပ်ခေါ်နေတာဖြစ်ပါတယ်။ပညာရေးချင်းလယ်ရန်ကနေအထက်တန်းဘွဲ့ရထိရှောက်ထားနိုင်ပြီးကာမောင်းကာပြင်းဆက်ပြင်းစမောင်းမြေတူးဆက်မြေကော်ဆက်ဂရိတ်မောင်းဝင်းကြီးဆက်လမ်းကျိတ်ဆက်ကြီးတွေပြုပြင်မောင်းနှင်တာတွေလုပ်ရမှာဖြစ်ပြီး နေစာငိမ့်လာစာပေးမယ်လို့အလုပ်ခေါ်စာမှာရေးသားထားတာတွေ့ရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာပထမပတ်အတွင်းမှာအေရီတိုင်းအတွင်းကလူငယ်3ဦးဒီအလုပ်ခေါ်စာမှာပါတဲ့ဖုန်းနံပါတ်ကနေတဆင့်ဆက်သွယ်အလုပ်လျှောက်ပြီးတော့သူတို့ခေါ်တဲ့နေရာကိုသွားတော့စစ်တပ်ကအလုပ်ခေါ်တာဖြစ်နေတယ်လို့ဆိုပါတယ်။ကျွန်တော်တို့ကိုခေါ်လို့သွားလိုက်တဲ့အခါရန်ကုန်ဘူတထောင်နားမှာအရွက်ဝင်းတဲ့လူတယောက်ကလ
ဒီကနေ့ကျွန်တော်တို့ရဲ့ပြန်ပြေးလာခဲ့တာပါလို့အလုံးရှောက်ဘူးတဲ့သူတို့ကပြောပါတယ်။ဒါပြင်အဲ့ဒီအလုံးခေါ်စားမှာစင်မြေပြင်အင်ဂျင်နီယာတက်ဂျီတက်ကအလုံးခေါ်နေတာဒါဖြစ်ကြောင်း ဂျီတက်ကအလုပ်ခေါ်နေရလို့ရေးသားမထားပဲဆောက်လို့ရင်အင်ဂျင်နီယာယုံကဝန်ထမ်းခေါ်ယူရလို့လိန်ညာရေးသားထားခြင်းဖြစ်ကြောင်းအလုပ်လျှောက်ဖို့မေးမြန်းဖို့သူတို့ကလည်းဆိုပါတယ်အလုပ်ခေါ်စားမှာအသက်၁၈ကနေ၃၀အထိရှောက်ထားနိုင်ပြီးသင်တန်းကာလ၆လပြည့်တဲ့အခါလစာကျပ်နှစ်သိန်းခွဲရမယ်ဆိုပြီးရေးသားထားတယ်လို့လည်းပြောပါတယ် ညိုရိုင်းမှာရှိတဲ့Facebook group တွေမှာအကောင့်အတူတွေနဲ့လိုက်တင်ထားတာကိုတွေ့ရတယ်။စစ်တပ်ထဲရောက်သွားရင်ရှေ့တန်းနဲ့ထွက်ရင်ထွက်ရမှာပဲ။တတသားတက်စုတောင်းနေတာလည်းဖြစ်နိုင်တယ်။ပသိမ်မှာအဲ့ဒီအလုပ်ကိုရှောက်ထားတဲ့သူတွေမနှဲဘူးလို့ကြားတယ်။အလုပ်ရှောက်မယ်ဆိုရင်တိတိကျကျစုံစမ်းမေးမြန်းပြီးမှရှောက်ကြပါလို့နိုင်ငံရေးတက်ကြွလှုပ်ရှားသူတို့ကလည်းသတိပေးထားပါတယ်။ ဆရာနာတိန်နာနှစ်နှစ်နီးပါးကြာမြင့်လာပြီးတဲ့နောက်မြန်မာနိုင်ငံအနှံ့အပြားမှာအလုပ်ကန်ရှားပါမှုတွေကုန်စည်နှုန်းကြီးမြင့်မှုတွေဆက်တိုက်ဖြစ်နေပါတယ်ရှင်။ ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲအခုဆက်လက်ပြီးတော့စီးပွားရေးသတင်းတွေကိုမတ်ရွှေကြီးကတင်ဆက်ပေးပါမယ်ရှင်။ထိုင်းအစိုးရပိုင်းစွမ်းအင်ကုမ္ပဏီတစ်ခုဖြစ်တဲ့ PTT ကုမ္ပဏီကမြန်မာနိုင်ငံကနေထွက်ခွာဖို့ပြင်ဆင်မှုဟာစစ်ကောင်စီအတွက်ဝင်ငွေကျဆင်းစေပြီးနိုင်ငံသားငွေကြေးဈေးကွက်ကိုပါထိခိုက်လာနိုင်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်ထားကြပါတယ်။PTT စွမ်းအင်ကုမ္ပဏီဟာမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံထားတဲ့သရုတ်လက်အောက်ရှိလောင်စာဆီတဲယူပို့ဆောင်ရေးနဲ့သိုးလောင်ရေးလုပ်ငန်းတွေကိုရပ်ဆိုင်တော့မှာဖြစ်တယ်လို့ထိုင်းသတင်းတွေမှာဖော်ပြလာတာဖြစ်ပါတယ်။ကမ္ဘာအကြီးဆုံးရင်းနှီးမြှုပ်နှံမှုလုပ်ငန်းတစ်ခုဖြစ်တဲ့နော်ဝေးရန်ပုံငွေအဖွဲ့ကစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်နေတဲ့ထိုင်းနိုင်ငံ PTT ကုမ္ပဏီမှာရှိတဲ့သရုတ်ရင်းနှီးမြှုပ်နှံမှုတွေကိုရပ်ဆိုင်မယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလ15ရက်နေ့မှာထုတ်ဖော်ပြောဆိုလာပြီးနောက်မှာတော့ PTT ကုမ္ပဏီဘက်ကမြန်မာနိုင်ငံကနေသရုတ်လုပ်ငန်းတွေရပ်ဆိုင်တော့မယ်လို့ကြေညာလာတာဖြစ်ပါတယ်။နော်ဝေးရန်ပုံငွေအဖွဲ့ကတော့ထိုင်းအစိုးရပိုင်းစွမ်းအင်ကုမ္ပဏီတွေကနေထွက်ခွာရတာဟာစစ်ကောင်စီရဲ့စစ်စင်ရေးနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုအထောက်အကူပြုစေတဲ့ဘန္နာရေးအရာအထောက်ပံ့ပေးနေတာကြောင့်ဖြစ်တယ်လို့ဆိုထားပါတယ်။ PTT ကုမ္ပဏီကမြန်မာနိုင်ငံကနေထွက်ခွာဖို့ပြုလုပ်နေပေမယ့်ထိုင်းနိုင်ငံအတွက် gas မရှိမဖြစ်လိုအပ်နေတာကြောင့်တဖြည်းဖြည်းလျှော့ချလို့သာရနိုင်တယ်လို့ထွက်ခွာသွားပါကလည်းစစ်ကောင်စီရဲ့ဝင်ငွေကျဆင်းပြီးနိုင်ငံသားငွေကြေးဈေးကွက်လည်းထိခိုက်လာနိုင်ကသွင်းကုန်ပစ္စည်းတွေလည်းဈေးကြီးလာနိုင်တယ်လို့စီးပွားရေးပညာရှင်တဦးကသုံးသပ်ထားပါတယ်။ဒါအပြင် PTT ကုမ္ပဏီကမြန်မာနိုင်ငံကနေထွက်ခွာသွားပါကစစ်ကောင်စီလက်အောက်ခံမြမရှင်နယ်နဲ့တဘာဝတံငွေလုပ်ငန်း MOGE အနေနဲ့တဖက်လက်နဲ့တင်ပို့တာတွေပြုလုပ်နိုင်တယ်လို့ဈေးလျှော်ရောင်းချပါကလည်း
တခြားကုမ္ပဏီတွေအနေနဲ့ဝင်ရောက်လာနိုင်တယ်လို့ဆိုပါတယ်။စီးပွားရေးလုပ်ငန်းရှင်တူကလည်း PTT ကုမ္ပဏီထွက်ခွာသွားပါကပြည်တွင်းမှာအသုံးပြုနေတဲ့73စီနဲ့တဘာဝတက်ငွေကဏ္ဍတွေမှာထိခိုက်မှုမရှိနိုင်ပေမယ့်နိုင်ငံသားဝင်ငွေလျော့နယ်လာပြီးဒေါ်လာလိုတလောက်မရပါကနိုင်ငံသားသွင်းကုန်တွေဈေးမြင့်လာနိုင်တယ်လို့ပြောပါတယ်။ PTT ကုမ္ပဏီကတော့သူတို့လုပ်ငန်းတွေထွက်ခွာဖို့ပြင်ဆင်တာဟာမြန်မာနိုင်ငံမှာမငြိမ်မသက်မှုတွေဖြစ်နေသလိုနိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုတွေရှိနေတာကြောင့်နောက်ထပ်အရင်းအနှီးမထက်သွင်းတော်ဘူးလို့ကုမ္ပဏီဘက်ကကြေညာထားကြောင်းထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ PTT ကုမ္ပဏီဟာမြန်မာနိုင်ငံမှာအာဏာသိမ်းမှုကြောင့်ထွက်ခွာသွားတဲ့ပြင်သစ်ရေနံကုမ္ပဏီကြီးတိုတဲပြီးရင်အကြီးဆုံးကမ်းလွန်ရေနံနဲ့တဘာဝတန်ငွေစီမံကိန်းတွေလှုပ်ဆောင်နေတဲ့ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။မြန်မာနိုင်ငံဟာရေနံနဲ့တဘာဝတန်ငွေလုပ်ငန်းတွေကနေနှစ်စဉ်အမေရိကန်ဒေါ်လာ10ဘီလီယံဝင်ငွေရရှိနေပြီးအဲ့ဒီငွေတွေကိုစစ်ကောင်စီလက်အောက်ခံမြမရေနံနဲ့တဘာဝတန်ငွေလုပ်ငန်း MOG မှတဆင့်စစ်ကောင်စီတပ်ထံရောက်ရှိနေတယ်လို့လူ့ကွန်ရေးစောင့်ကြည့်လေ့လာရေးဖွဲ့ HRW ကထုတ်ပြန်ထားပါတယ်။ပြည်သူတွေတန်ရှင်းကောင်းမွန်ပြီးလုံခြုံမှုအဆင့်တန်းမြင့်မားတဲ့ငွေဆက်ကူတွေကိုကင်တွယ်သုံးစွဲနိုင်ရေးအတွက်အလေးထားဆောင်ရွက်နေတယ်လို့စစ်ကောင်စီဗဟိုဘဏ်ဒုတိယဥက္ကဋ္ဌဒေါက်တာလင်းအောင်ကပြောကြားလိုက်ပါတယ်။မင်းကပြုလုပ်ခဲ့တဲ့ပြည်တွင်းသုံးငွေဆက်ကူထုတ်ဝေခြင်းနဲ့စီမံခန့်ခွဲခြင်းဆိုင်ရာအခြေအနေဆွေးနွေးပွဲမှာဒေါက်တာလင်းအောင်ကပြောကြားခဲ့တာဖြစ်ပြီးဆွေးနွေးပွဲကိုဗဟိုဘဏ်ပြည်ထရေးပုဂ္ဂလိကဘဏ်အမှုဆောင်အရာရှိချုပ်တွေတက်ရောက်ခဲ့ကြတယ်လို့သိရပါဗျ။ဆွေးနွေးမှုအတွင်းပြည်တွင်းသုံးငွေဆက်ကူတွေနဲ့ပတ်သက်ပြီးငွေဆက်ကူအတူအစ်စ်ခွဲခြားဆက်ဆဲမှုကိစ္စရပ်တွေနဲ့ဟောင်းနှံငွေဆက်ကူတွေယောနယ်ပပျောက်စီရေးကိစ္စရပ်စတဲ့အကြောင်းအရာတွေပါဝင်ခဲ့ပါဗျ။အာနာသိန်းကာလ2021ခုနှစ်2022ခုနှစ်ဘဏ္ဍာနှစ်မှာငွေဆက်ကူအတူဖန်စီရရှိမှုကပိုများလာတာကိုတွေ့ရှိရတယ်လို့စစ်ကောင်စီရဲ့ပြန်ကြားရေးတူဝင်ကြီးဗိုလ်ချုပ်စောမင်းထွန်းကမတ်လတုန်းကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဗဟိုဘဏ်ရဲ့မှတ်တမ်းတွေအရငွေဆက်ကူတူဖန်စီရရှိမှုက 2019-2020 ဘဏ္ဍာနှစ်မှာ19ကြိမ် 2020-2021 ဘဏ္ဍာနှစ်မှာ6ကြိမ်နဲ့ 2021-2022 ဘဏ္ဍာနှစ်မှာ25ကြိမ်အထိဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ 36.5 မှာနိုင်ငံတော်ဟာတရားဝင်ထုတ်ထားတဲ့ငွေကြေးကိုတရားမဝင်ငွေကြေးဖြစ်သတ်မှတ်ခြင်းမပြုရလို့ပြဋ္ဌာန်းထားပြီးလည်းဖြစ်ပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့စိုးရိမ်ပူပန်မှုမရှိဘဲယုံကြည်စွာသုံးစွဲနိုင်ကြောင်းအသိပေးပြောကြားလိုပါတယ်လို့လည်းဆိုထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ရေးပြည်ပခတွေနဲ့စီးပွားရေးအဆင်မပြေမှုတွေကြောင့်တလကိုမြန်မာနိုင်ငံသား4000လောက်ဟာပြည်ပကိုနီလန်မျိုးမျိုးနဲ့ထွက်ခွာနေကြတယ်လို့ရှေ့ပြောင်းတော်လာနေထိုင်ခြင်းဆိုင်ရာနိုင်ငံတကာအဖွဲ့အစည်း IOM ကခန့်မှန်းလိုက်ပါတယ်။မြန်မာနိုင်ငံမှာကိုဗစ်ကပ်ရောဂါကြောင့်စီးပွားရေးကျဆင်းမှုတွေနဲ့စစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်ပိုင်းဖြစ်လာတဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်မြန်မာနိုင်ငံအတွင်းမှာနေရစွန့်ခွာထွက်ပြေးရပြီးစစ်ဘေးဒုက္ခသည်အဖြစ်ရှေ့ပြောင်းနေထိုင်မှုပြည်ပနိုင်ငံတွေကိုထွက်ခွာမှုအနေနဲ့ပါမြင့်တက်နေတယ်လို့ဒီဇင်ဘာလ28ရက်နေ့ကထုတ်ပြန်တဲ့ IOM ရဲ့အစည်းအဝေးခန်းစာတစ်စောင်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံအတွင်းမှာလုံခြုံမှုမရှိတော့တာစီးပွားရေးကျဆင်းနေတာနဲ့အတမွေးဝမ်းကြောင်းအလုတ်အကိုင်းတွေပျောက်ဆုံးသွားတာစတဲ့အကြောင်းပြချက်အမျိုးမျိုးကြောင့်ပြီးခဲ့တဲ့အောက်တိုဘာလလောက်ကစပြီးလအစမြန်မာနိုင်ငံသား4000လောက်ဟာပြည်ပကိုထွက်ခွာနေကြပြီးအများစုဟာထိုင်းနိုင်ငံကိုသွားကြတာဖြစ်တယ်လို့အစိုးရခန်းစာမှဖော်ပြထားပါတယ်အခုချိန်မှာမြန်မာနိုင်ငံသားအများအများပြည်ပကိုနှီးမျိုးမျိုးနဲ့ထွက်ခွာဖို့ကြိုးစားနေကြတဲ့အတွက်လူကုန်ကူးမှုအမျက်ထုံမှုနဲ့ဒုက္ခသည်စခန်းတွေကပြည်သူတွေကိုပြည်ပမှာအလုံးလုံးဖို့လာရောက်ခေါ်ဆောင်တာလိုမျိုးလုပ်ရက်တွေလည်းဖြစ်နိုင်ခြင်းအလွန်မြင့်မားနေတယ်လို့အစိုးရခန်းစာမှဖော်ပြထားပါတယ်။လာမယ့်2023ခုနှစ်မှာပြည်ပကတိုက်ခိုက်မှုတွေကြောင့်ရွှေပြောင်းသွားလာမှုတွေပိုများလာမယ်လို့မျှော်လင့်ရပြီးဒုက္ခရောက်နေသူတွေကိုအကူအညီပေးနေတဲ့လူသားချင်းစာနာမှုအဖွဲ့အစည်းတွေအပေါ်ပိုပြီးတင်းကျပ်လာနိုင်တယ်လို့ IOM ကခန့်မှန်းထားပါတယ်။အရှိတောင်အာရှဒေသရဲ့စံစဘာထုတ်လုပ်ရေးလုပ်ငန်းဟာ 2023-2023 ခုနှစ်အတွင်းတိုးတက်မှုများဆက်လက်ဖြစ်ပေါ်နေမှာဖြစ်ပြီးမြန်မာ၊ဗီယက်နမ်၊ထိုင်းနိုင်ငံတို့ကကမ္ဘာနိုင်ငံများထဲမှာစံစဘာအတိတ်ကတင်ပို့တဲ့နိုင်ငံများထဲပါဝင်လာမှာဖြစ်ကြောင်းသုတေသီအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Research and Market ကဖော်ပြထားပါတယ်။စံစဘာကိုအစားအစာအတွက်ကမ္ဘာနိုင်ငံတွေထဲဝယ်လိုအမြင့်တက်နေချိန်မှာ
မြန်မာ၊ထိုင်း၊ဖီယက်နမ်နိုင်ငံတို့ရဲ့စံစဘာထုတ်လုပ်မှုပိုင်းနဲ့ပုံမှုမြင့်တက်လာဝယ်ရှိနေပြီးစံစဘာပြပတ်တင်ပို့မှုများလာဝယ်ရှိနေကြောင်းအဆိုပါအဖွဲ့ကသုံးသပ်ထားပါတယ်။စီးပွားရေးဖွံ့ဖြိုးတိုးတက်စေဖို့အရှိတောင်အာရှနိုင်ငံများဟာစံစဘာလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးကိုတိုးမြှင့်နိုင်ဖို့ အရေးသွေးကောင်းမှုနဲ့စံစဘာထုတ်လုပ်မှုတောင်းဆိုမှုမြင့်တက်လာဖို့ရှိနေတဲ့အပြင်စိုက်ပျိုးမဲ့စဘာအမျိုးအစားအပြောင်းအလဲဖြစ်လာဖို့ရှိနေကြောင်းရီဆော့ရှယ်မားကတ်ကသုံးသပ်ထားပါတယ်။ရီဆော့ရှယ်မားကတ်စတူဒန့်အဖွဲ့ဟာ2018-2019ခုနှစ်အတွင်းအရှိတောင်အာရှဒေသရဲ့စံစဘာထုတ်လုပ်မှုနဲ့ပတ်သက်တဲ့အစီရင်ခံစာကိုထုတ်ပြန်ခဲ့ပြီးအင်ဒိုနီးရှား၊ဗီယက်နမ်၊ထိုင်း၊မြန်မ
Shitang Asha Data Ha, Anaga Kaba Sibaye Pumyo to Tapo, Mounin Pename, Data Pilawe Shinita, Sovatu Titanapuka Tonta Tavare, Shitang Asha Nangamiane, Singapu Nangaye, Tuzin GTB Nonga, Amy Masong Pinavi, Yama, Cambodia Nanganue, Tuzin GTB Ga, Names of Pinidelu Tiavare, Natana Satakune a train, Singapu Nangaye, Tuzin GTB Noha, American dollar, Kunatang Tonam Shibi, Yama, Cambodia Nanganue, Tuzin GTB Nonga, American dollar, Natang out your name is on, so what to the Napweka Sutavare? Mobine Maro, Dinik Gondi Boyadima, Gondi Toshimuno, Didi Tata Jasin Larajao, Gondi Zeno, Pianemienta Larelo, Gondi Boyon Lungan Shiniga, Biovare, Gondi Reha, a Jinidriga, a Jitao Ye, Gondi Nurigo, Tayoga, Sigang Pi where you get it a dry, Yamta Murim Yalabi now, Gondi Boze Maro, Gondi Toshimuno, ha, Didi Tata Jasin Laraba, Gondi Eterno, Yone Lare Dreza. Gondi de Baitago, Zet Donok Nayagani, Zet Lidang de Yati, Zeno Pialemian de Lara Pipare, Gondi Bayolunga Shintugaro, Gondi Reha, Morin Galaronga, Yedao Ye, Gondi Nuri, where you move Yara, Segoadre, Gondi Winyamu Nebani Edra, Zeno Pialemian de Lara Pitelu Piovare, Gondi Zeno Ne Pialemian de Lavime, Segoadre, Dolang Yam Tabu Edra, where you move Yala de Lo. The Yogbagale, where you move the soup, the Pilarelo Suvare. Gondi Zenoha, Bigere August Laga, Dola Zeno Mieta Kese, Tabeta Go, Zatta Winsin T. Zeno Mieta Kebime. Now by Galari Maro, Tabeta Go, Zatona Winsin Lauti Zeno Pianeta Sengeraba. Mobine Maro, Gondi Rigo, Yene, then Fusem Yonerica, Diga Tashira Pippi, Piran Tempo Munine, Shango, Manline, Shakai Pinerigo, a Diga Tempo Nidalo. Pipa Tempo Munine, the young net, India Nayanigo, Tempo Yanta Nidapipare. Agugaro, then don't the chess season on Nasa Yamaba. Dinimaro, Sukansi, let him up, Yanashin Rebo Liza Busura, Mulenumiana Sure, then don't the Chaco Nasa Yamabashim. Aku Yabai Adrema, Mandale Yoga, Tugu Sia Wenji to U a Bawin, Jama Ye Wandan Rego, Sikang Siga, Pansi Dare Lonebi, Bokaliga Seyong Regole, CDA Wandan Rego Candle Sobi, Yayi Pekinda Mure Lone de Lot Yavari, Dizemala Nasang Aye Nega, Nando Seyonga, Sine Chauke, Tugu Sia Wenji, Tauda Winkango, Sikang Si Dadrega, Luna Athen Yubi, Seyong Rego, Win the Natal, Pansi Kedelo, the Dendrema Pop Yavari. A lad do wear Dizimala Nasset, Lea Nega, Nudo, Say Yonga, Dama, Drenji, Wentan, and Mutamina Ugo, Pansi Kedelo, the Dendriga, Sobari, Pigida, Noemala, a drinker lay, Mandale, Say Takadoga, Katigane, Tuku, Sia Wenjidwe, a bar win, Jama Ye, Wentan, Thongsego, Sikam Ziga, Pansi B, Midazune, Sadwe, Pietau Tadelo, Tiabare, A Muda, Ninoye, a Soya, Jama Ye, Wenjita Naga, Tobian Chea, Natana said the Kune. February Lagane, Akune Autobala T. Jamaye Wanda Chausen Nibago, Sikang Siga Tapia Kepi, Kwanaya Jogo Pansi Tarelo Tiavari, Sikang Siha Anna Sat Dane Chengadega, CDM Lode, Lom Yao Niarego Trap Yebi, Yauya Ayema Sekuda Mure Bene Jade, Sia Wendwe, Jamaye Wandandre Miazwa Shinibari,
အာနာသိန်းစစ်ကောင်စီဟာအသီးပညာရှင်တွေအတက်ပညာရှင်တွေအပေါ်တန်ဖိုးထားလေးစားမှုပေးဖို့ဝေလို့ရန်သူလိုဆက်ဆံပြီးဖိနှိပ်နေတာအများအသိဖြစ်ပါတယ်လူအသက်ကိုကေတင်တဲ့ဆရာဝန်တယောက်ရဲ့တန်ဖိုးဆိုတာဘာနဲ့မှနှိုင်းဆလို့မရပါဘူးစစ်ကောင်စီအုပ်ချုပ်တဲ့ကာလအတွင်းမှာတော့ဆရာဝန်တွေနဲ့နေစရာနေရာမရှိပါဘူးအဲ့ဒီဆရာဝန်တွေကိုအားကိုနေရတဲ့လူနာတွေအနေနဲ့လဲဒုက္ခမျိုးစုံနဲ
lunarwe akhae twe ni ya de lo tadin cha ya ba de kin sa wedana chao se twe ni ya de dak kin ni ya de lunarwe ha chain de yet ma lou sia shi da lou khwe ma ya de a pyin nam cdm chan ma ye wan nan twe ye hain hao su pu da myo le khan ni cha ya de lo ko dai chong twe khae tu tu ga pyo ba de ne ga tat la de lu de so yin le chain de yet ma se twin khwe ma ya be pyan hlot da myo de chong twe ni ya de lo ti ya ba de Yangon Se Yong Jilo Asoya Se Yong Re Sora Mweche In A Matang Teng Du Re A Ko Ya De Ne Ya Re Phipare Edi Lo Lu Re Ga Pokli Ga Pai Se Yong Re Go Matua Nai Ja Ba Bu Sikaung Siye Tat Re Ha CDN Wannan Re Go Kande So De Swasweshan Ne Mandele Ga Pokli Ga Pai Se Yong Te Sho Go Ya Yi Pei Khai Na Re Lo Ne De Apin Lu Na Re Go Se Yong Piang Khai Na Re Lo Ne De So De Taten Re Le Twen Ne Ba De Nameji Pokli Ga Se Yong Re Phipte Nando Se Yong Nyodo Se Yong Kanko Seyo, Tanne Lin Seyo Ne, Saint Ben Seyo Rego, Aku Dizima Lakonga Sabi, Lela Ja Paytin Ya Melo, Sikaung Siga Amin Tota De Chao, Deta Dwe The Dendwe Ma Jeta Bari, Mandalega Paysia Malore Seyo Re Ma Luna Re Pine Lo, Akan Ya Po Dao Malwe Kudo Wulo, Luna Shin Ta Uga Pyo Bari, Dizima La Nasa Ngaye Nega, Atuku Siya Wen Jine, Jema Ye Wantan Na Ugo Pansi Bi, Adi Nao Pai Ma, Sikaung Sita Dwe Ga, CDN Wannan Rwe Go Kunyi De, PDF Rwe Go Thao Pae De So De Swa Swe Shat Rwe Ne, Akku Lo Se Yong Rwe Go Ya Yi Pei Khaen Khe Ra Phi Paari. Mandale Chema Ye Atai Wan Ga Do, Akku Lo Luna Amnya Pya Taya Kuta Ne De, Name Ji Se Yong Rwe Go Pei Khaen Da Ha, CDN Rwe Go Anyo Ate Ne Phi Nai Da La, Tudo Sita Ne San Rwe De, Se Yong Rwe Ma Luna Rwe Po Ya Aon, Lo Shin Da La Takku Khu Be Lo Tong Ta Ja Baari. Take Do Naku Zalo Ne Phi Nai Baari. Anna Vinsa Kaung Siya Ne Ne, Get Along Ne Ne Ngan Na Kaung Pee Lai Da Ba Be. Siyangong Ma Ne Dilo Pee Yen Myo Dwe, Pei Echeng Lou Lam Le So Da Ma Pyo Nai Ba Bu. Si Kaung Si La Te Ma, Lu Da Shen Sa Na Thao Tha Mu Ne, Ti Nya Shen Dwe Apo Le Za Mu Si Bo, Myo Ne Lo Mya Nai De Adwe, Ki Du Re A Lo, Ko Ken Chima Ko Pan Ti Nai Bo So Yen, Si Kaung Si Go, Nyi Nyi Nyo Nyo Ne, Am Nyan So Am Yi Pyo Ao, Tai Tho Cha Ya Ma Pse De A Chao, Po Pya Lai Ya Ba De Kham Nya. Agugaro Jama Tuta Lumuwa Season Ona Sinja Mawa, Didaba Maro, HIV, AIDS Yogane Patapi, Tita Tene Jang Yarigo, Nizimaye Penai Siawen Dauta Matane Mami Yuruga Swinwe Tabare, Nasinja Washim. Minglawashi, Nizima Radio Jama Tuta Lumuwa Season Anibio, Along Kelly Chusula Pare, Akutra Masolution Mono. ดาวดาอมตะนี่ภิโอเอชไอวีโบเนี่ยปัตตะภิโอลูเมียจามามะมาเนี่ยเจ้าหน้าที่ดิโกซุนิปอมมาเว็บဖြစ်ပါတယ်ဆီယမင်္ဂလာပါโอเคမင်္ဂလာပါခင်ဗျာဘောနောဒီဘောနောလူအများကြားတွေမှာเอชไอวีရောဂါကိုရှေ့AIDS ဖြစ်နေပြီဆိုပြီးတော့ပြောပါတယ်အဲ့ဒါဟုတ်ပါသလားရှင်ဟုတ်ကဲ့ပါခင်ဗျာဟိုเอชไอวีပိုရှေ့ရဲ့လူတွေကတော့AIDS ရောဂါဖြစ်တယ်လို့ဟိုအရင်တုန်းကပြောခဲ့ကြပါပေမဲ့အခုအနေထားတော့အဲ့လိုပ
HIV ရှိတဲ့ယောဂတဲ့အနေနဲ့ဆိုရင်ကျွန်တော်HIV ကျွန်ပြောလိုက်ပါမယ်ခင်ဗျာဟုတ်1 2 3အရင်တုန်းကတော့လေဒီ HIV ပိုးရှိပြီဆိုရင် AIDS လို့ကျွန်တော်တို့ပြောကြတယ်ပေါ့နော်အခုတော့အလုံးမဟုတ်ပါဘူးခင်ဗျဟိုဘယ်လိုလဲဆိုတော့သူ HIV ပိုးကိုသူကတွေးထဲမှာရှိနေရုံနဲ့ HIV ပိုးတယ်ဆောင်ထားရုံနဲ့ HIV ပိုးကူးစက်ခံထားရုံနဲ့AIDS မဖြစ်ပါဘူးဗျအဲ HIV ပိုးကခန္ဓာကိုယ်ရဲ့ဝင်လာတဲ့
AIDS အဆင့်ရောက်ဖို့ဆိုရင်အရှိန်မီပိုကူဆက်ယုံနေတော့မဟုတ်သေးပါဘူးခင်ဗျာကိုခံအားတွေကြာပြီးတော့မှအခြားယောဂါတွေအများကြီးဝင်လာမှအရင်တည်းဆိုယောဂါဖြစ်တယ်လို့ပြောလို့ရပါတယ်ခင်ဗျာ ဟုတ်ကဲ့ပါရှင်ဆရာနောက်ထပ်ဘောတော့ဒီဗီဒီယိုလေးကြားထဲမှာပြောများတဲ့အကြောင်းအရာက HIV ပိုးကူးခြင်းဟာဒါပေါ့နော်ဒီတစားနဲ့လိမ့်ဆက်ဆံလို့ဆိုပြီးတော့ပြောကြပါတယ်ဒီမေးခွန်းအောင်ဟုတ်ပါသလားရှင် HIV ပိုးကူးဆက်တဲ့ပုံစံနေရာတော့လေဒါကဟိုလိမ့်မှု
lain mungkin sabo no di lain lain gua sasanari biro tu yang ada senkura so no tu ini tu ini di sini ada juga posisi tu ini tu ini di sini kan juga angsi orang orang ni bono do tapi mah bayi pamela so no situ es situ pion ni ไอ้ attention โน่จ้าบ่เนาะไอ้โหลนี่จ้ามุโลกู้เสร็จตาให้แล้วชื่อจะป่าเลยแล้วတော့ခန္ဓာကိုယ်ဖောက်ထွင်းတာမျိုးတွေပေါ့เนาะဒီ breakdown ရှာတာမျိုးတော့စပင်းညက်တဲ့အခါမှာ breakdown အထိမိတာမျိုးပေါ့เนาะနောက်တော့မုံစေးရိတ်တာဒီလိုတွေကနေလည်းတစ်ဆင့်ကူးဆက်တတ်တယ်လို့နောက်ဘော်ဒီပီယာစင်းလို့ခေါ်တာပေါ့ခန္ဓာကိုယ်ကိုဖောက်ကြတာတွေပေါ့เนาะနားဖောက်တယ်နှာခေါင်းဖောက်တယ်အဲချက်ဖောက်တယ်ရှာဖောက်တယ်လေအင်္ဂါတွေဖောက်တယ်ဒီလိုဖြစ်စဉ်တွေကနေပြီးတော့လဲကူးတတ်တယ်မွေးရည်စေးတုံးတဲ့လူတွေတတူးထိုးတဲ့လူတွေဒီလိုတွေမှာဆို
mega HIV bo shi ni ke lo shin khle si yo HIV bo ku sat da le phi phi a lo ku sat bon ni ya ro lain ya ni de sin ku de tui ya ni de sin ku de tui ne de de pisi yo tae saung thar de si ya ni de sin ku de naw song de chat ka ja ro mi kan ya ni khle yo ku la myo so bi lo ma di lo ni le ni ne ku sat da ba de khmyar နောက်ထပ်လူပြောများတာကတော့ဒီဆေး6လတောက်လို့ရှိရင် HIV ကိုပျောက်တယ်ဆိုတဲ့စကားပါဆရာဒီမေးခွန်းကမှန်ပါသလားရှင်။အော်ဟုတ်ကဲ့အဲ့ဒါတော့မှားပါတယ်ခင်ဗျ။ဟိုဆေးတောက်လို့ပျောက်တယ်ဆိုတာကတော့လေဟိုအသေးအောင်အတော့ဝါအဲစီပိုးပေါ့နော်။သူ့ကိုတောက်လို့ပျောက်တာပါ။ဒါနဲ့သူတို့ HIV နဲ့သူတို့မှားယွင်းကြတာပါခင်ဗျ။ HIV ပိုးကတော့ဆေးအမြဲတောက်အောင်ပါခင်ဗျ။ဒီ ARD လို့ခေါ်တဲ့ဆေးပေါ့နော်။ HIV ပိုးကိုထိန်းနေအဲ့တော့သူကအဲ့ဆေးတောက်တဲ့အခါမှာသွေးထဲမှာ HIV ပိုးပမာဏတွေကအပွားတော့ပဲနဲ့ရော့ကျသွားတာပေါ့ခင်ဗျ။အဲ့တော့ AIDS အဆင့်ထိမရောက်တော့ပဲနဲ့တတန်းစိကျန်ကျန်မှမှအသက်ရှင်ရှင်နေသွားနိုင်တယ်ပေါ့နော်။ HIV ပိုးဆေးပုံမှန်တောက်လို့ရှင်တော့ပျောက်သွားလားဆိုတော့ပျောက်တော့မပျောက်သွားပါဘူးခင်ဗျ။ဒါပေမဲ့ဟိုသွေးထဲမှာရှာထွေးလို့မရောက်တဲ့အနေအထားအထိကျော်နေသွားအောင်လို့ကုသလုပ်ရနေပါပြီခင်ဗျ။ဆရာနောက်ထပ်သိချင်တာကတော့ဒီ HIV AIDS မှာပေါ့နော်။PIP ဆေးဆိုတာကိုပောက်ကြရင် HIV မဖြစ်ဘူးဆိုပြီးတော့ပြောတယ်အဲ့ဒါဟုတ်ပါသလားအဲ့ဆေးဆိုတာဘာလဲသိချင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဒီ HIV မှာပေါ့ကျွန်တော်တို့ကာကွယ်ဆေးဆိုတာရရှိပါတယ်ခင်ဗျာကာကွယ်ဆေးဆိုတာကတော့ PREP PREP လို့ခေါ်တဲ့ဆေးနဲ့နောက်ခုကျတော့ဟို PEP လို့ခေါ်တဲ့ဆေးပေါ့နော် PEP နဲ့ PREP နဲ့နှစ်မျိုးရှိပါတယ်ခင်ဗျာခုနညီမလေးခုနကြားဘူးတယ်ဆိုတော့ဆေးပေါ့နော်သူကတော့ဒီ PREP ဆိုတာကတော့ဒီကြိုတင်ကာကွယ်တဲ့ဆေးပေါ့အဲ့ဒါကအခုတော်တော်များများကိုခေစားလာတယ်ခင်ဗျ။pre exposure prophylaxis HIV ပိုးမရှိတဲ့လူတွေမှာတောက်ကြတာပေါ့နော်။သူကကူးစက်နိုင်ခြေများတဲ့လူတွေပေါ့ high risk မှာတွေချူတင်ပြီးတော့ကာကွယ်အနေနဲ့နေ့စဉ်တောက်ရတယ်ခင်ဗျ။အဓိကတော့ဘယ်သူတွေလူတွေအတွက်ကိုရည်ညွှန်းပြီးတော့ဈေးတွေထုတ်ထားလဲဆိုတော့ပေါ့နော်။သူကတော့လိင်ဆက်ဆံပေါ်အများတဲ့ဒီအခကျင်းငွေယူရတဲ့လိင်ဖြော်ပြေးရေးလုပ်သားတွေပေါ့လိင်လုပ်သားတွေပြီးတော့အမျိုးသားချင်းချင်းလိင်ဆက်ဆံကြတဲ့လူတွေပေါ့ဂေးတွေပေါ့နော်။နောက်ခုကျတော့မူရစ်ဆေးဆွဲနေတဲ့လူတွေအတွက်ကိုကြည့်ရပြီးတော့မှထုတ်ထားရပါခင်ဗျ။အဲ့တော့ဒီလိုအုပ်စုတွေအတွက်ကိုဈေးတွေအခမဲ့ဖြန့်ဝေနေတာမျိုးတွေပေါ့ project နဲ့မြန်မာနိုင်ငံမှာလုပ်နေပြီခင်ဗျ။အဲ့ဒီမှာမှဒီ LGBT အုပ်စုပေါ့နော်။အဲ့တော့ gay အုပ်စုကတော့ပညာတတ်တွေအမြင်ကျဲတဲ့လူတွေများတော့ prep ကိုသူတို့စနစ်တကျတောက်သုံးပြီးတော့မှကာကွယ်တာမျိုးတွေလုပ်နေကြပါပြီခင်ဗျ။အဲ့တော့ prep ဆိုတဲ့ကြိုတင်ကာကွယ်တဲ့ဈေးတစ်မျိုးတော့လောလောဆယ်အဲ့ဒါတော့မြန်မာနိုင်ငံမှာခေစားနေပါပြီ။တကယ်လည်းတောက်နေကြပါပြီခင်ဗျ။ဟုတ်ကဲ့နောက်ထပ်ပေါ့နော်တခုသိချင်တာက HIV ပိုးဖြစ်နေတယ်အဲပြီးလို့ရှိရင် TB ရောဂါပါထပ်ဖြစ်လို့ရှိရင်အဲ့လိုဟာသိကိုသိမယ်ဆိုပြီးတော့လေဒါလူများကြမှာပြောပါတယ်ဒါအမှန်ပါပဲလားရှင်ဟုတ်ကဲ့ပါခင်ဗျာဒီ TB ရောဂါထပ်ဖြစ်လို့ရှိရင်သိတော့မယ်ပေါ့အဲ့လိုပြောတာအမှန်သလားဆိုတော့လေအဓိကတော့ TB ရောဂါအပါဝင်နောက်ထပ် opportunistic infection လို့ခေါ်တယ်အခွင့်အရေးသမားတွေပေါ့သူတို့ကတော့ကိုယ်ခံအားကြတာကိုစောင့်နေတဲ့ပိုးတွေဟာပတ်ဝန်းကျင်မှာအပြည့်ရှိပါတယ်ခင်ဗျာဒီ HIV သမားကကိုယ်ခံအားကြတဲ့ဟာကိုချိန်ပြီးတော့သူကဝင်ဖို့အစဉ်နဲ့စောင့်နေရပါတော့တော့တီဘီရောဂါဖြစ်ပြီဆိုခဲ့လို့ရှင်တော့တေးဖို့နေပြီလားဆိုတော့တေးဖို့နေရတော့မဟုတ်ပါဘူးခင်ဗျကိုခံအားကျနေပြီဆိုတာကိုပြရတဲ့အတော့အဲသူဒီတီဘီရောဂါကိုကူဖို့အတွက်ဆိုခဲ့လို့ရှင်တော့စနစ်တကျပျောက်ကင်းအောင်တေချာကူရမှာပေါ့တော့တလိပ်စစ်ဆေးရာတွေလောက်ရမယ်အဲဒီလိုယောဂါရှိပြီဆိုခဲ့လို့ရှင်တော့ဒီဆေးမပြတ်မကွက်တေချာတောက်အောင်ပဲပေါ့နော်အဲ့တော့ HIV အခြေအနေကိုလည်းAIDS အခြေအနေတိမဖြစ်အောင်လို့တီဘီဆေးကိုတေးတေးချာတောက်ရအဲ့ပြော TB နဲ့ဆင်တူနောက်ထပ်ယောဂါတွေမှာဆိုလို့ရှိရင်လေ TB ယောဂါလက္ခဏာတွေနဲ့ပြတ်တတ်တာဆိုတော့ဒီ HIV ကိုမှတက်ဆောင်ထားတဲ့လူကချောင်းဆိုးတာတို့ညာဘက်တွေချွေးခေါင်းချွေးတွေထွက်တာမျိုးတို့အနေထားမျိုးရောက်ပြီဆိုခဲ့လို့ရှင်တော့သူကဒီ TB ယောဂါကိုရှာဖွေဖို့အတွက်တိတိကျကျကျန်းမာရေးဆောင်ရှောက်မှုကိုတိတိကျကျခံယူဖို့လိုအပ်ပါတယ်ခင်ဗျအဲဒါကြောင့်မို့လို့ဒီ HIV ယောဂါပိုးကူးစက်ခံထားတဲ့လူတွေအနေနဲ့ TB ယောဂါပိုးကိုကူးစက်ပြီးလို့ထင်ခဲ့လို့ရှင်တော့ကျန်းမာရေးဌာနတွေကိုသွားပြီးတော့မှစနစ်တကျကုသမှုကိုခံယူရပါမယ်ခင်ဗျဆေးတွေလည်းစနစ်တကျတောက်ပါမယ်ခင်ဗျဟုတ်ကဲ့ပါရှင်ဆရာနောက်ထပ်တစ်ခုပါတော့ဒီ HIV ပိုးယောဂါရှိတဲ့သူတွေအနေနဲ့ခလေးယူပင်မယူပင်ဘူးလားဒါလေးလည်းသိချင်ပါတယ်ရှင်
ဟုတ်ကဲ့ပါခင်ဗျာကျွန်တော်အစမှပြောခဲ့တယ်လို့ပဲပေါ့ HIV ပိုးကလေသူကကူးစက်သွားပြီဆိုရင်တော့မှစေးတောက်လိုက်တဲ့အခါမျိုးမှာသူ့ရဲ့မှာပြန်ရှာလို့မရနိုင်တော့တဲ့ပမာဏအထိနည်းတော့အောင်စေးတောက်လို့ရပါတယ်ခင်ဗျာအဲ့တော့အဲ့လိုမျိုးစေးတောက်လိုက်ပြီဆိုခဲ့လို့ရှိရင်သူကကိုခံအားတွေတက်လာတယ်ပေါ့ကိုခံအားတက်လာတာကိုကိုခံအားတက်လာကြလာဆိုတော့ကျွန်တော်တို့က CD4 ကောင်းကိုခေါ်ရတာပေါ့နော် CD4 ပမာဏကိုကျွန်တော်တိုင်းကြည့်စစ်တဲ့အခါမှာ CD4 ကောင်းကလည်းအဆင်ပြေပြီဆိုခဲ့လို့ရှိရင်ဒီအိမ်အောင်ပြူတာတို့ကလေးမွေးတာမျိုးကိုလည်းစဉ်းစားလို့ရပါတယ်ခင်ဗျအဲ့တော့ဒီအိမ်အောင်ပြူမယ်ဆိုခဲ့လို့ရှိရင်လည်းဒီကိုယ့်ရဲ့ပါတနာနဲ့ပေါ့နော်ကိုယ့်ရဲ့အိမ်အောင်ဘက်နဲ့တူတူတိုင်းမင်းဆွေးနွေးနှစ်သိမ့်ပညာပေးရဲ့နေရာတွေရှိတယ်အဲပါတနာနဲ့တူတူသွားပြီးတော့မှနှစ်သိမ့်ဆွေးနွေးပညာပေးပြီးချင်းကိုခံယူပါအိမ်အောင်ပြူလို့ရပါတယ်နှစ်ဖက်အဆင်ပြေမယ်ဆိုခဲ့လို့ရှိရင်ပေါ့လေနောက်တစ်ခုကျတော့အဲကိုယ်ဝန်ဆောင်မယ်ဆိုခဲ့လို့ရှိရင်လည်းဒါချုပ်တင်ပြင်ဆင်မှုတွေလုပ်ရပါမယ်ခင်ဗျအိမ်အောင်ဘက်နဲ့အတူတူပေါ့နော်ဒီကျွမ်းကျင်နဲ့တိုင်းမင်းဆွေးနွေးတဲ့ကောင်ဆယ်လာတွေနဲ့တူတူတွေ့မယ်ဆရာဝန်တွေနဲ့ဆွေးနွေးအကြံဉာဏ်တောင်းမယ်နှစ်ဦးနှစ်ဖက်သဘောတူပြီဆိုခဲ့လို့ရှိရင်လည်းဟိုကလေးယူမယ်ဆိုခဲ့လို့ရှိရင်လည်းကလေးယူဖို့အတွက်အစီအစဉ်လေးလုပ်လို့ရပါပြီဗျစီတော့တေးချာတောင်းရမယ်နော်ဟုတ်ကဲ့ပါရှင်ဆရာဒါဆိုရင်တော့နောက်ဆုံးအနေနဲ့ဆရာအနေနဲ့ပေါ့နော်မှတ်ချက်ချင်တာလေးရှင်းလေပြောကြပေးတော့ပါအောင်ရှင်အဓိကကတော့လေဒီ HIV AIDS ပေါ့နော် HIV ပိုးကူးစက်ပြီးတော့မှဒီ AIDS နောက်ဆက်တွဲတွေဖြစ်လာတာလို့ရှိရင်တော့ဒါကမိသားစုတွေကပတ်ဝန်းကျင်ကအကုန်လုံးတက်ကိုဒါထိခိုက်နေတာမှုတွေရှိရပေါ့နော်အဲ့တော့ဒီလိုမျိုးတွေကိုမဖြစ်အောင်လို့ဒါမကူးစက်အောင်ကာဝေးဖို့ကတော့အရေးကြီးဆုံးပါပဲအဲ့တော့ကျွန်တော်ကတော့အဓိကမှားချင်တာဆိုလို့ရှိရင်တော့ဘလုကာကွယ်ရမယ့်နီလန်းလေးပေါ့အဲ့အားလေးကိုတေချာလေးပြောပြပေးချင်ပါတယ်ခင်ဗျအရွယ်ရောက်လာမယ့်ဒီယောက်ျားလေး main ကလေးအကုန်လုံးဒါတည်တယ်ပါတယ်ခင်ဗျအဲ့တော့ safe behavior ပေါ့နော်ကျမ်းမာပြီးတော့မှအနေကင်းတဲ့လိမ်မှုဆက်ဆံရေးကိုဒါပညာပေးဖို့အတွက်လိုအပ်ပါတယ်ခင်ဗျာအဲ့တော့လိန်ဆက်ဆန်တိုင်းမှာဒါကွန်ဒုံးသုံးရမယ့်အရာမျိုးပေါ့နော်ကွန်ဒုံပေါ့ကွန်ဒုံးသုံးရမယ်လို့ပေါ့သွေးနဲ့သွေးရပစ္စည်းတွေခြင်တွေ့မယ်ဆိုခဲ့လို့ရှင်တတိထားပြီးခြင်တာပေါ့လက်ခြင်လက်ကလေးဆိုပြီးခြင်တာမျိုးတွေပြီးတော့အဲ့တို့ဓာတ်တို့ခြုံထက်တဲ့ဒီစူးရှားရတဲ့ပစ္စည်းတွေပေါ့အဲ့အားခြင်မယ်ဆိုလို့ရှင်လည်းတတိထားခြင်ရမယ်ဘလို့မှထိန်ချုပ်လို့မရတဲ့ဒီမူရစေတုံဆွနေတဲ့လူတွေဆိုခဲ့လို့ရှင်လည်းကျွန်တော်တို့ကလေဒီမူရစေတုံတဲ့အနေထားတွေမှာတန်ရှင်းတဲ့အစီထိုးပြန်စီထိုးအပ်စီထိုးပိုက်ပေါ့နော်ဓာတ်တွေကိုတုံးဖို့တော့ကျွန်တော်တို့ facility ပေးရပါမယ်ခင်ဗျပြီးတော့ဒီစပင်ညက်တာတို့မုတ်ဆက်ရိုက်တာတို့မှာဆိုခဲ့လို့ရှိရင်လည်းဒီ blade ဓာတ်တို့ razor ဓာတ်တို့ပေါ့နော်မုတ်ဆက်ရိုက်တာတို့လက်သေးညက်တို့ဓာတ်တွေဥတော့တယောက်ချင်းစီတည်တဲ့တတိယတောက်တခုစီတုံးဖို့ပေါ့အဲ့လိုမျိုးလေးတွေကျွန်တော်ကမှားချင်ပါတယ်ခင်ဗျနောက်တစ်ခုကျတော့ဒီ body PR ဆင်းလို့ခေါ်တဲ့နားဖောက်တာခန္ဓာကိုယ်အရေပြားဖောက်ထွင်းတာတွေတော့တက်တူးတွေပါလုံးမယ်ဆိုခဲ့လို့ရှိရင်လည်းတခါတုံးပစ္စည်းကိုပဲမဖြစ်မနေတုံးဖို့အတွက်ကိုမှားချင်ပါတယ်ခင်ဗျအဲ့ဒါတော့အဓိက HIV ကိုကာကွယ်နိုင်မဲ့နည်းလမ်းတွေပေါ့ခင်ဗျအဲ့ဒါလေးကိုသေချာမှားချင်ပါတယ်ခင်ဗျပြည်သူတွေအားလုံးလည်းဒီ HIV ရောဂါဆိုးကနေမှဟို looking ပြီးတော့မှပျော်ပျော်ရွှင်ရွှင်စတဲ့မှာမှာတာယာတဲ့ဘဝတွေရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျအခုဆက်လက်ပြီးတော့ BNI ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ client to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်နဲ့အေယာဝတီကိုဆက်ထားတဲ့တရားကိုဖွင့်လှစ်လိုက်ပါတယ်။ခရီးနီစပေးရှောင်စခန်းတစ်ခုမှာတော့နှစ်တစ်ကူအကျိုးပွဲတော်တွေကိုကျင်းပခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့စည်ရေးပဋိပက္ခတွေအတွင်းစိုက်ပျိုးခဲ့ရတဲ့အတွက်ရခိုင်ပြည်ကစပားဆိုင်လေသမားတွေအရှုံးပေါ်ရတဲ့အကြောင်းစကိုင်းတိုင်းဒေသကြီးထဲမှာစစ်ကောင်စီတပ်ကမီးရှို့မှုတွေကိုဘလောက်အထိစူးစူးရွရွလုပ်နေတယ်လဲဆိုတာနဲ့စစ်ကောင်စီလက်ထက်မှာမတန်ဆွမ်းသူတွေအတွက်အလုတ်ကင်တွေဘလောက်ခက်ခဲသွားလဲဆိုတာကိုတင်ဆက်ပေးထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ထားပါတယ်ရခိုင်ပြည်နယ်ကွာမြို့နယ်နဲ့ဣရာဝတီတိုင်းကိုဆက်တွယ်ထားတဲ့ကွာချောင်းတရားကိုမင်းကဖွင့်လှစ်လိုက်ပြီလို့ဒေသခံတွေကပြောပါတယ်ဒီတရားကိုကွာမြို့နယ်ရှိကွာကြောက်ချွန်လန်းပေါ်ကတဆင်းဣရာဝတီတိုင်းဒေသကြီးကိုငပုတော်မြို့နယ်ငရုတ်ကောင်းမြို့မြောက်ပိုင်းကိုဆက်တွယ်ထားတာဖြစ်ပါတယ်
အရင်ကဆက်လီနဲ့သာသွာလာခဲ့ရပြီးအခုတရားကြီးဖွင့်လှစ်လိုက်တဲ့အတွက်လမ်းပန်းဆက်တွေရဲ့အဆင်ပြေချုံးမွေလာပြီးစီးပွားရေးအရလည်းအထောက်အကူဖြစ်တယ်လို့ကွာမြွနယ်မကြီးငူကျေးရွာသားတဦးကပြောပါတယ်ရခိုင်ပြည်နယ်နဲ့အီရာဝတီတိုင်းဒေသကြီးကိုဆက်တွေ့ထားတဲ့ကွာချောင်းတရားကိုအေဘီလာပိုင်းကစတင်ပြီးတော့အရေးပေါ်လိုအပ်တဲ့ရင်တွေနဲ့အိမ်စီးကားတွေကိုဖျက်ဆီးသွားလာခွင့်ပေးခဲ့တယ်လို့သိရပါတယ်ပရီနီဘီနယ်ဖရူဆိုမြို့နယ်အတွင်းမှာရှိတဲ့အင်ဒိုနဲနတ်တောင်စစ်ဘေးဒုက္ခသည်စခန်းနှစ်ခုမှာရှိတဲ့ကလေးတွေအတွက်အတူနှစ်သက်ကူပွဲတွေကိုဒီဇင်ဘာလ28ရက်နေ့မှာပြုလုပ်ခဲ့ကြပါတယ်။အဲ့ဒီစစ်ဘေးဒုက္ခသည်စခန်းတွေမှာရှိတဲ့စေတနာဝန်ထမ်းဆရာဆရာမတွေကဦးဆောင်ပြီးကလေးငယ်တွေအတွက်ဂိမ်းကစားတာမဲဖောက်တာတွေအပြင်စာသင်ပေးတဲ့ဆရာဆရာမတွေကိုလည်းလက်ဆောင်ပေးတာတွေကိုလုပ်ခဲ့ကြပါတယ်။ဒါ့အပြင်ကလေးငယ်တွေကိုစိတ်ခွန်အားမြင့်တင်ပေးနိုင်ဖို့အတွက်ရည်ရွယ်ပြီးတော့အားပေးစကားပြောတာတွေကိုလည်းပြုလုပ်ခဲ့ကြပါတယ်။ဆစ်ဆောင်စခန်းထဲကမတန်ဆွမ်းကလေးငယ်2ယောက်ကိုလည်းအထူးအခွင့်အရေးအနေနဲ့လက်ဆောင်တွေကိုမဲဖောက်ပေးခဲ့ပါတယ်။ဒီနေ့နှစ်သက်ကူပွဲကိုတော့စစ်ဘေးဒုက္ခသည်စခန်းတစ်ခုကကလေးငယ်အယောက်400ကျော်ပါဝင်ပြီးအလူရှင်တွေကနေကျွေးမွေးရေးအစီအစဉ်တွေကိုလည်းပြုလုပ်ပေးခဲ့ကြတာဖြစ်ပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့ဝင်မြို့ထွက်ရက်ကွက်ပိုင်းကပြည်သူတွေကိုစစ်ကောင်စီတန်တဲ့အုပ်ချုပ်ရေးမှူးတွေကရှောင်းတခင်ဝင်ရောက်စစ်ဆေးခဲ့ပြီးတဲ့နောက်နေရပြောင်းရွှေ့ခိုင်းခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာ28ရက်နေ့ကကော့ကရိတ်မြို့အနီးဝန်းကျင်တကံကူမြို့တော်ဦးခနင်းမူရက်ကွက်အပိုင်းရှိဒေသခံနေအိမ်တွေကိုစစ်ကောင်စီစစ်ကြောင်းနဲ့ရက်ကွက်အုပ်ချုပ်ရေးမှူးတွေကရှောင်းတခင်ဝင်ရောက်စစ်ဆေးခဲ့တဲ့နောက်မြို့စုံကနေအိမ်တွေကိုပြောင်းရွှေ့ဖို့ဖိအားပေးပြောဆိုခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်နဲ့ကရင်မျိုးတားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားနေတာဒီဇင်ဘာ16ရက်နေ့ကနေဒီဇင်ဘာ28ရက်နေ့အထိ12ရက်တာကြာမြင့်လာတဲ့အချိန်နဖက်တတိခိုက်တေဆုံးမှုများရှိနေတယ်လို့စစ်တပ်ဘက်ကကြေရတဲ့ဘက်ကလည်းနဲ့ကြီးလေကြောင်တိုက်ခိုက်မှုတွေပြုလုပ်နေတဲ့အတွက်ပြည်သူထိခိုက်တေဆုံးမှုတွေလည်းရှိနေပါတယ်ကော့ကရစ်မြုပ်ဝင်းကျင်ကြေရဘက်ကစစ်ကောင်စီတပ်မလေးလေးတပ်မနေနေနဲ့တခြားနယ်ခြားဆောင်တပ်ပြည်ချက်ပူးပေါင်းတပ်ဖွဲ့တွေကလည်းနဲ့ကြီးတွေပစ်ခတ်တာတွေလေကြောင်နဲ့လည်းပုံကျဲတိုက်ခိုက်တာတွေလုပ်တဲ့အတွက်ဒေတာအတွင်းကြေရ20ခန့်ကလူကြီးတောင်းဝင်းကျင်ခန့်ဟာစစ်ပေးရှောင်နေကြတယ်လို့စစ်ရှောင်ကူညီနေသူတွေကပြောပါတယ်တနင်္သာရီတိုင်းဒေသကြီးရေဖြူမြို့နယ်ညင်းထွေးကျေးရွာအနီးမှာမနေ့ကမနက်ပိုင်းကမိုင်းဆွဲတိုက်ခိုက်ခံခဲ့ရတဲ့စစ်ကောင်စီရင်နှန်းကဝင်တိုက်ပြီးတော့တက်ကြိတ်သွားတာကြောင့်ဆိုင်ကယ်မောင်းလာတဲ့အမျိုးသမီးတယောက်သေဆုံးသွားတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါရယ်တဝဲဘက်ကနေရေဖြူဘက်ကိုမောင်းနေလာတဲ့ကား14စီးပါစစ်ကောင်စီရင်နှန်းကိုဒေသခံပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့ကမနေ့ကမနက်ပိုင်းမှာ3ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါရယ်မိုင်းဆွဲခံရပြတဲ့နောက်အဲ့ဒီစစ်ကောင်စီရင်နှန်းကမောင်းပြေးလာပြီးလမ်းတိုင်းဆိုင်ကယ်မောင်းလာတဲ့အမျိုးသမီးတယောက်ကိုဝင်တိုက်ပြီးတက်ကြိတ်မိတာဖြစ်ပါတယ်စစ်ကောင်စီရင်နှန်းကဝင်တိုက်ပြီးတော့တက်ကြိတ်သွားတဲ့ရေဖြူမျိုးနဲ့ဇီးကြကျေးရွာမှာနေတဲ့အသက်20အရွယ်မတ်ပန်းဤဖြူဟာအခင်းဖြစ်ပွားတဲ့နေရာမှာပဲပွဲချင်းပြီးတေဆုံးခဲ့ရတယ်လို့ဒေသခံတယောက်ကပြောပါတယ်တေဆုံးသွားတဲ့မတ်ပန်းဤဖြူရဲ့ရုပ်အလောင်းကိုတော့ဒေသခံလူမှုကွန်ရက်အသင်းအဖွဲ့ရဲ့အကူအညီနဲ့ရေဖြူစေးရုံကိုပို့ဆောင်ပေးထားရတယ်လို့လည်းဆိုပါတယ်ရေဖြူမျိုးနယ်ထဲမှာတော့စစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်ကောင်စီရင်နှန်းတွေကိုမကြခဏမိုင်းဆွဲတိုက်ခိုက်ခံနေရတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးတာတွေရှိနေတယ်လို့မိုင်းဆွဲခံရစဉ်စစ်ကောင်စီတပ်ရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်အရသာပြည်သူတွေထိခိုက်သေးဆုံးမှုတွေလည်းရှိနေပါတယ်ကချင်ပြည်နယ်ဖားကံမြို့နယ်လုံခင်းကျေးရွာကဦးစော်မင်းဦးကိုစစ်ကောင်စီက PDF ထောက်ပံ့နေဆိုတဲ့အမှုနဲ့ဖမ်းဆီးတရားစွဲဆိုထားပြီးဒီဇင်ဘာ29ရက်နေ့ကထောင်ဒဏ်15နှစ်ချမှတ်လိုက်တယ်လို့ဒေသခံတွေစီကသိရပါတယ်ဖားကံမြို့နယ်တရားရုံးကဦးစော်မင်းဦးခဒိန်ပြာကိုပုံမှန်50ညနဲ့ထောင်ဒဏ်15နှစ်ချမှတ်လိုက်တာဖြစ်တယ်လို့ဆိုပါတယ်ဦးစော်မင်းဦးကိုဒီဇင်ဘာ23ရက်နေ့ကလည်းပုံမှန်905ကားနဲ့ထောင်ဒဏ်တစ်နှစ်ခွဲချမှတ်ခဲ့တာဖြစ်ပြီးလက်ရှိစုစုပေါင်းထောင်ဒဏ်16နှစ်ခွဲချမှတ်ခံရတာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခု
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစီရီအခက်ခဲတွေကြားကထုံရဲစိုက်ပြူခဲ့ရတဲ့စပားခင်းတွေအထွတ်နှုံနေပါလို့ရခိုင်ကလေသမားတွေအရှုံးပေါ်ခဲ့ရပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ဒီနေ့စပားစိုက်ရာသီမှာစီရီအခြေအနေကြားကခက်ခက်ခဲခဲစိုက်ပြူခဲ့ရတဲ့စပားခင်းတွေဟာရာသီဥတုဖောက်ပြန်မှုတန်းကုန်စည်နှုန်းနဲ့အလုံသမားကြီးမြင့်မှုတန်းတွေကြောင့်ပျက်စီးဆုံးရှုံးမှုတွေများတယ်လို့ဆိုပါတယ်စပားရိုက်သိမ်းတဲ့အခါမှာစပားအထွက်နှုန်းရောကျတဲ့အတွက်ကြောင့်ရခိုင်ကလေသမားတွေမှာအလုံးနီးပါအရှုံးပေါ်နေရတယ်လို့ပေါတော်မျိုးနေကလေသမားတူကပြောပါတယ်။အရင်ကလေတချိုင်းဆို800ကျော်800ဝန်းကျင်လောက်အတင်ရတယ်။ဒီနှစ်ကတော့3ကျိုး2ချိုးလောက်ပဲရတယ်။တောင်600 650လောက်ပဲရတယ်။လေသမားတွေမြေစီဈေးများနဲ့အလုံးသမားဈေးကကြီးနဲ့ရှုံးကြတယ်။လေသမားတွေမြေစီဈေးကများနဲ့လုံသမားဈေးကကြီးနဲ့ရှုံးကြတယ်စီဈေးတွေလည်းကြီးတော့တော်တော်ရှုံးပါတယ်လက်ရှိအချိန်မှာစပားတောင်းတရားကိုတက်ငွေ5သိန်းနီးပါးဈေးရှိတဲ့အတွက်ကြောင့်ကုန်ကျစရိုက်နဲ့တွက်လို့ရှိရင်ရှုံးတယ်လို့ဆိုပါတယ်မြောက်ဦးမြို့နယ်မှာဆိုလို့ရှိရင်လေ6ဧကတာသမ40အတွက်စိုက်ပျိုးစရိုက်ဟာ7,100နီးပါးကုန်ကျပြီးစပားရိုက်သိမ်းတဲ့အခါမှာ6ဧကတာသမ40အတွက်ငွေကျပ်4သိန်းလောက်ထိပေးနေရပြီးစပားနဲ့ဆိုလို့ရှိရင်စပားတောင်း150လောက်ပေးရတယ်လို့ပြောပါတယ်။ဒါအပြင်မင်းများမျိုးနေမှာဆိုလို့ရှိရင်လည်းလုံးဝမရိုက်သိမ်းနိုင်တဲ့စပားခင်းတွေရှိတယ်လို့တချို့လေသမားတွေဟာစပားခင်းတွေကိုစီးရဲအခြေအနေတွေကြောင့်တွားရောက်မကြည့်ရှုနိုင်တဲ့အတွက်ကြောင့်သုံးပုံတစ်ပုံလောက်ကိုပဲရိုက်သိမ်းနိုင်ခဲ့တယ်လို့ဆိုပါတယ်။ဒီလိုက်ကကဒီနှစ်ကတော့မပျက်စီးတဲ့နေရာတွေကတော့ပုံမှန်လေးထွက်တယ်။ပျက်စီးသွားတဲ့နေရာတွေမှာကတော့လုံးဝတထောင်မှမရလိုက်ဘူး။စပားရိတ်ဖို့ဒဇင်တောင်မတင်လိုက်ရဘူး။ဒီလိုနေရာတွေမှာလည်းရသလောက်လေးသွားရိတ်ရတာရှိပါတယ်။လက်ရှိစပားတောင်းတရားရဲ့ဈေးမှာ4သိန်းကနေ6သိန်းကြားရှိနေပြီးလေသမားတွေကိုယ်တိုင်ကဝမ်းစာစပားကိုတခြားရွာကသွားဝင်နေရတယ်လို့သူကပြောပါတယ်။ရခိုင်ကလေသမားတွေဟာအခုနှစ်အတွင်းရာသီဥတုတန်ကြောင့်စပားခင်းတွေပျက်စီးမှုတွေများခဲ့တယ်လို့စစ်ပွေးကြောင့်လည်းစပားခင်းတွေကိုသွားရောက်မကြည့်ရှုနိုင်တာစပားရိတ်သိမ်းခွင့်မရတာတွေနဲ့ရိတ်သိမ်းပင်ရှိမှလည်းစပားအထွက်နှုန်းတွေကျဆင်းတဲ့အတွက်ကြောင့်ဝမ်းစာတောင်မဖုံးလုံနိုင်ပဲအခက်အခဲဖြစ်နေကြရတာပါတိုင်းဒေသကြီးတွေကမြို့နယ်တွေမှာစစ်တပ်ကရွာလုံးကျွတ်မီးရှို့တာတွေကိုဇက်တိုက်လှုပ်ဆောင်နေပါတယ်။စကိုင်းမြို့နယ်တွေကရွာတရွာမှာလည်းနေအိမ်အလုံးကြီးတရာကျော်ကိုစစ်တပ်ကအင်္ဂါနေ့မှာထပ်ပြီးတော့မီးရှို့ခဲ့ပါတယ်။လူရေဘလောက်ထိဒုက္ခရောက်နေပါသလဲ။မြေပြင်အခြေအနေတွေကဘလို့ရှိနေလဲစတာတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးပါမယ်ရှင်။စကိုင်းတိုင်းမြို့နယ်အထက်မှာဒီဇင်ဘာလ29ရက်နေ့ကစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဟာမင်းဆက်ကျေးရွာကနေအလုံးတရာလောက်ကိုမီးရှို့ဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါဗျ။ခုနှစ်ဒီဇင်ဘာလထဲမှာဆိုရင်စကိုင်းတိုင်းထဲမှာရှိတဲ့နေအလုံးတစ်ထောင်ကျော်ခန့်မီးရှို့ဖျက်ဆီးခံရတဲ့အပြင်လူရေတောင်းချီကလည်းကျေးရွာတွေကနေစွန့်ခွာပြီးဘေးလွတ်မဲ့နေရာတွေမှာတင်းရှောင်နေရတယ်လို့အကူအညီပေးနေသူတွေကပြောပါဗျ။ဒီဇင်ဘာလဆန်းဒီနေ့ဒီနေ့လောက်ကစပြီးတော့ကျွန်တော်တို့ဒမင်းမျိုးနေအရှိချမ်းခွာလက်ရကုန်ပေါ်ကျွန်တော်တို့ရင်ဝေရင်ပြခတ်မှုဖြစ်စဉ်ဖြစ်တဲ့ရတဲ့ရကုန်တို့ရောပါတယ်မီရှူတာ19ရွာမီရှူတာအင်ဂျီ1900ကျော်20နှစ်နေရမြို့နယ်ပြန်လာတယ်22နှစ်နေကြတော့အပြင်းရွာကျော်မြို့နယ်ပြန်လာတော့တော့မီရှူတယ်အင်ဂျီ600နီးပါးလောက်မီရှူထားခဲ့တယ်19ရွာလုံးမီရှူခံတာအင်ဂျီ1900ကျော်ဆိုတော့ဒီမော်တော်တောင်းလောက်ကြီးအိုးမဲ့အင်ဂျင်ဖြစ်သွားတာပါမစားရမကြံနေဘူးဆိုတော့ဒါကြီးစားဖို့တော့ကိုအရင်ကတော့ဒီမှာခက်ခဲဖြစ်နေတယ်နေဖို့တည်းစားဖို့တော့တော့ခက်နေရပါတော့ဆက်လို့ဖြစ်နေကြတာဟုတ်စကိုင်းတိုင်းထဲမှာစစ်ကောင်စီတပ်ကစစ်ရေးလှုပ်ရှားမှုတွေဆက်တိုက်လုပ်နေတယ်လို့နာမည်ရှင်လေးဆိုတဲ့ခေါင်းစဉ်တက်ပြီးကျေးရွာတွေကိုလိုက်လံမီးရှို့နေတဲ့အတွက်ကုညီကဲဆဲရေးထပ်ပန့်ရေးလုပ်တဲ့သူတွေအနေနဲ့လည်းတွားရေးလာရေးအပိုင်းမှာအခက်အခဲတွေရှိနေတယ်လို့ဒီပဲရင်စစ်ဆောင်ထပ်ပန့်ရေးအဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်လောရကင်ရလာပါခဲ့ကျွန်တော်တို့ဘောထပ်ပန့်နေတော့ဒီမဲ့လေထပ်ပန့်ပစ္စည်းရှိနေတော့ဘောထပ်ပန့်လို့ရမရတဲ့အခြေအနေပေါ့ဗျာလမ်းမှာကြားမှာကျွန်တော်တို့သွားမဲ့နေရာမှာစစ်ကြောင်းရှိနေတာမျိုးလို့အဲ့လိုမျိုးစစ်ကြောင်းကြီးထိုးနေမြေကြီးရှုနေဆိုကျွန်တော်မဖြစ်ရတာအခက်အခဲရှိတယ်တောင်းလျှောက်ကြီးအဲဝင်နေရွာတိုင်းကိုစစ်ကြောင်းထိုးတယ်ရှင်းလင်းလို့တာမပေါ့ဘူးဗျာရှင်းလင်းလို့တယ်ဆိုရင်အရင်တော့ရှင်းလင်းလို့တယ်ဆိုတော့ခုကတော့မီးရှို့တာမီးပတ်ရှို့တဲ့စစ်ကြောင်းပေါ့နော်မီးကိုသူသွားနေရာကွန်ဘက်ရှို့တာအဲ့လိုမျိုးလုပ်တာစကိုင်းတိုင်းအတွင်းစစ်ကောင်စီနဲ့လျောက်ခန့်အဖွဲ့အစည်းတွေရဲ့မီးရှို့ဖျက်ဆီးမှုကြောင့်2022ခုနှစ်နိုဝင်ဘာလကုန်အထိနေပေါင်း 18,000 ကျော်ဖျက်ဆီးခံရပြီးအရက်သားပြည်သူတွေလည်းနေရစွန့်ခွာတင်းရှောင်နေကြရတယ်လို့ Data for မြန်မာအဖွဲ့ကထုတ်ပြန်ထားပါတယ်။စကိုင်းတိုင်းထဲမှာမြို့နယ်ပေါင်း38မြို့နယ်ရှိတဲ့အနေနဲ့32မြို့နယ်မှာ
ni ei mishu phet si khan ya de phit sin ni phit phwa kae bi chai nga myu ne ga na ga nan mi rui phit de khan ni klewa le shi le he nan yu myu ne rui ma ro ni ei ni mishu khan ya mu ma shi bu lo data for myanmar ye thot pyan che ya ti ya ba de ana tei mu ne covid 19 kat yoga kala ye naw set twae a jet a de ri ha ma tan zwan tu ri a twa a lou kai a khwin lan ri ko song shong si bi a lou ya pho po pi lo khet khe twa si ke de lo ma tan zwan tu ri ga pyo so ni ja ba de a pye song go ro lut lat daw mun tadin agency ga mi de si ya su si tha ba de အခုခါမှာတော့မတန်ဆွမ်းသူတွေအနေနဲ့အလောက်လက်မဲ့ဖြစ်နေတာနှစ်နဲ့ချီရှိလာပြီ။တချို့ကမိသားစုကိုမိခိုးစားတောက်နေရပြီ။တချို့ဟာတော့အလူခံထွက်မှစားတောက်နေရကြောင်းမော်လမြိုင်အနာကြီးယောဂါလူနာအဖွဲ့ဥက္ကဋ္ဌဦးအေးမောင်ကဆိုပါတယ်။ကျွန်တော်ကိုယ်တိုင်လဲဘဝရည်ဒီရေကိုအလူခံစားရတယ်ပဲဆိုပါတော့ဆရာရယ်နော်အလူခံထွက်ရတယ်။လူခံထွက်လာတဲ့စားဒီလင်းကားတောင်ရတယ်။ဒါလေးကိုတချို့လဲမိကိစ္စမှာသုံးရတယ်တချို့လဲရရရရကိစ္စမှာသုံးရတယ်တချို့လဲဇာဝနေရေးဒါလူတာလေးလဲဒီလိုပဲပေါ့အဲ့လိုလေးတွေလဲဒါဒီလိုပါပဲကျွန်တော်တောင်ဒီလိုပဲသွားရတယ်ဆိုတော့ဂျန်တဲ့လူတွေလဲထုံနီလကောင်းပဲပေါ့နော်ဒီလူတွေများပါတယ်ကျွန်တော်တို့မတန်ဆွမ်းလူတွေအနေနဲ့ရခိုင်ကစိုက်ပျိုးရေးခြံလုပ်ငန်းတွေပြင်မိမိတို့ကျွမ်းကျင်ရနယ်ပယ်တွေမှာအလောက်ကိုင်းခွေလန်းရရှိနေခဲ့ပြီးဆက်အနာသိမ့်ပြီးနောက်ပိုင်းရိုင်းနေလာတဲ့စီးပွားရေးလုပ်ငန်းတွေမှာမတန်ဆွမ်းလူတွေအထိကအလောက်ထောက်ခံရပြီးဒီကနေ့ထိအလောက်လက်မဲ့ဖြစ်နေစေပါကိုဗစ်ကာလမတိုင်ခင်ကာလအတွင်းနိုင်ငံခြားထောက်ပံ့မှုတွေရရှိနေပြီးအခုမှတော့ထောက်ပံ့ခြင်းအပြင်ချင်းငွေထုတ်ချေးပေးတာတွေလည်းမရှိပါဘူးဒါကြောင့်အခုချိန်မှာမတန်ဆွမ်းသူတွေအနေနဲ့အထက်ကလိုအပ်ချက်ဖြစ်တဲ့အလောက်ကိုင်းအခွေလန်းကိုဖော်ဆောင်ပေးဖို့အရေးကြီးကြောင်းမွန်မြိုင်မတန်ဆွမ်းအသင်းမှအသွင်ရေးမှုနိုင်သူရိမြင့်ကထောက်ပြပြောဆိုထားပါတယ်။လက်တလုံးအချိန်ရပြီးစားဖို့နေပါပဲ။ဒီမတန်ဆွမ်းသူကကိုယ်တိုင်အလောက်လောက်ဖို့အရန်ခက်ခဲကြတယ်လေ။အာအဲ့ဒါတပိုင်းပေါ့နော်။တကယ်အလောက်လောက်နိုင်တဲ့မတန်ဆွမ်းသူတွေဆိုတာလည်းရှိတယ်။မတန်ဆွမ်းသူတွေထဲမှာလည်းပညာတတ်တွေရှိ၊ဘွဲ့ရတွေရှိတယ်။တချို့ဆိုရှင်းနေထိတော်ရှိတယ်။အာသူတို့တွေကတော့သူတို့ရဲ့ပညာရထိုင်လျောက်အလုံးလုံးနေကြတာလဲတွေးခဲ့ဘူးတယ်ဆိုတော့လုံးလုံးဆယ်စောင်းဝနေကြီးကိုတိုင်အလုံးလုံးနိုင်တဲ့လူတွေအလုံးလုပ်ငန်းခွင်မှာကိုတိုင်လုပ်ငန်းခွင်ဝင်နိုင်ဖို့ဟိုကိစ္စတွေအင်ကမ်းပေါ့နော်အင်ကမ်းရအောင်အခုလုံးဆယ်တော့ခဏတုန်းကပြောလို့မိသားစုတွေညီကောင်မတွေပေါ်မှာသူတို့မိခိုနေရတဲ့အတွက်ကြောင့်နည်းနည်းတော့ခက်ခဲရှိတာပေါ့ဗျာဟုတ်အဲ့ဒါတွေတော့လူပါတယ်အရေးကြီးပါတယ်မော်လမြိုင်မြို့သွင်းမှာတော့မတန်ဆွမ်းသူတွေနဲ့အနာကြီးယောဂတဲ့တွေကိုမော်လမြိုခရစ်ယာန်အရေးပြားဆေးရုံဝင်အတွင်းနေထိုင်ခွင့်ပေးထားပြီးစားတောက်ရည်နဲ့ပတ်သက်ပြီးဆေးရုံမှဝိုင်းဝန်းထောက်ပံ့ပေးလျက်ရှိကြောင်းသိရပါဗျ။ဆစ်အနာသိမ့်ပြီးနောက်ပိုင်းမတန်ဆွမ်းသူဥယေများပြားလာတော့လဲဆေးအတိကျမရှိတာကြောင့်အချက်လက်မဖော်ပြနိုင်သေးကြောင်းလည်းသိရပါဗျရှင်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြစီမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေစက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမာရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမာရေဒီယိုရဲ့ဒီနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုစိတ်နှပါကြမှာချမ်းသာပါစေလို့မြစီမာရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရက်တီနေမဲ့မြစီမာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကြမှာကြပါစေရှင်ကျမတို့ရဲ့မြစီမာရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ92မီတာ16မီတာစကွန်တက်မကွန်ဒိုမဂါဟက်စကနေပြီးတော့ထန်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမစင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Mommy Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcasts တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။